Tiene varias lágrimas ahí, ¿no?
ဲ့ဒီအချင်းငါတို့ထောက်ခိုင်းတဲ့ထားအတုံးလည်းဒီအဲ့ဒီလိုမျိုးလိုဒီဘုရားတို့ရှိတာသူကြောင့်နေရတယ်လို့ရှင်းနေပါဘူးနော်တမန်တော်ဒီလိုသူကြောင့်နေရတော့သူလည်းပဲဘာမှတော့ဒီလိုဘောနော်တမန်အတားဆရာတော်မိမိကိုယ်ကိုယ်ကနော်ဒီလိုမှသာဆရာတော်ပြန်မအောင်နေရပါတော့ဒီမအောင်နေရဆိုတော့ဥပမာဒီလိုစီရသာရည်တဆွေတော်လည်းတော့ကတော့ဘောနော်တမန်ဒီလိုစီဒီထဲနဲ့ပြီးတော့တော့လည်းလောက်ကတော့လောက်ပါတော့တမန်အဲလို့လို့တဲ့တော့တော့ကိုတောင်းနေကြမှာရင်ဒီပြေဆုံးအောင်တဲ့လို့လို့တာတော့အဲဒီမှာထားပြန်မနေပြောလို့ပြောတမန်တော့တော့အဲပြန်မနေလို့ဆိုရှင်ကတော့လည်းဒီမှာမလို့တော့ဖြစ်မှာပါတော့တမန်အဲဒီစရာတွေတော့ဒီမှာလောက်တယ်ပြောရတော့ပေါ့တော့ဘာလို့ပြောမလဲဆိုတော့ကိုတောင်းနေရင်လည်းဟုတ်ခဲ့တယ်ကိုကိုကိုပန်းနာနေအောင်တော့တင်အဲ့ဒါပြန်လို့တာလေသူမျိုးရှိတရားထုတ်တာပဲတင်ပါစေဟုတ်ကဲ့တင်အဲ့တရားထုတ်ပြီးလို့ဆိုရှင်ကတော့သားဖို့အတွက်ကိုယ်လည်းအတိရဖို့အတွက်အထုတ်တာလည်းမဟုတ်ဘူးတင်ပါကိုကိုအတွက်အတိရဖို့အတွက်အထုတ်တာလည်းမဟုတ်ဘူးအေးပြားထိုင်ကြရရဖို့အတွက်အထုတ်တာရဖို့အထုတ်တာလည်းမဟုတ်ဘူးအဲ့လိုမကြမ်းမှာဖြစ်ကြလို့ရှင်အကြောင်းမှားတွေကိုကုမှုတာဖို့အတွက်ကိုရေးတင်တာရဖို့အတွက်ဒါအထုတ်တာလည်းမဟုတ်ဘူးခေါင်းနော်ဒီမှာဆက်သူအထုတ်တာကအဲသူချမ်းသာဖို့အတွက်တိုင်းဝီနေချမ်းသာဖို့ပေါ့နော်ဒီမှာအလိုနဲ့သူပါတာသူဟဲ့ချမ်းသာဖို့ရအတွက်သူအထုတ်တာပေါ့နော်အဲလိုအထုတ်တယ်ဆိုတော့ကြာအဲ့ဒီအထုတ်တာကတော့သူ့ကိုသူကြာဆုံးစေတယ်ပေါ့နော်ဒီမှာဆက်သူ့ကိုသူကြာဆုံးစေတယ်ဆိုတာတိုင်းအပိုင်းဆိုင်ရာသူကြခေါ်ကြရှိပြီးခေါ်မှာပေါ့။တမန်။ဝတ်ကလောက်ရခဲ့ကြရှိနေတယ်လောက်ခဲ့ရမှာပေါ့နော်။တမန်။ဝီနေအပိုင်းဆိုင်ရာပြီးခေါ်ကြရှိနေပြီးခေါ်မှာပေါ့။လောက်ခဲ့ကြရှိနေလောက်ခဲ့ရမှာပေါ့နော်။တမန်။အဲကိုရောအဲ့လိုမျိုးလိုတရားဟုတ်သူအထုတ်နေလို့ဆိုတော့တိုင်းပိုင်းဆိုင်ရာလက်သူချုပ်တဲ့အားရဲ့တွေ့ခေါ်ဝီနေပိုင်းဆိုင်ရာဒီပါလဲသူကိုယ်ခေါ်ပြီးချုပ်တယ်ပါပဲအလုတ်ကိုင်ကြီးလည်းချုပ်တယ်ပါပဲအဲ့လိုချုပ်တဲ့နေ့ခါကျတော့တူတည်တယ်အဲ့လိုချုပ်တဲ့ဒါဒီမှာလို့သိတော့တကယ်လည်းပဲဒါလည်းဖြစ်မှာပေါ့နော်အဲဒီမှာတော့နေဖြစ်မှာပေါ့နော်ဒီမှာအဲ့တော့အဲ့ဒီတိုင်းဝင်ပြီးချုပ်တယ်လားမဆိုတော့အဲ့လိုမျိုးလို့ခေါ်တာချုပ်တယ်ပါလားအဲ့ဒါဟုတ်တာကရေးရတယ်ပါကိုယ်နဲ့ခါတော့သူတကြီးလည်းပဲလောကကိုသိမမြင်တတ်တော့ဘူးကော။အဲလောကကိုပြန်လဲပြီးကလာတုံးရမယ်ပိုင်ဆိုင်ရာဒီလည်းပဲလူသူလားတော့ပေါ့ကျင်ရဲ့အနေထားကိုကောနေလို့တုံးပြန်ကြရတာပေါ့လား။ဟာလူသူလားပို့တည်းပြောခဲ့ကြလို့ပါပဲ။လူလောကကလူစီနဲ့ကိုတည်းကတသားတည်းကြီးကိုတသားတည်းကြီးဆိုတဲ့ခါကျတော့သူနဲ့ကိုနဲ့ကတို့နဲ့တူရယောပိနေကြတာနော်အဲယောပိနေကြတာဆိုတော့ဖြစ်လို့ရောတို့အဝေးတချို့ပိုင်းတရားတော်ဝေးနေတာတို့ကရောတချို့ဆိုပိုင်းတစ်ထောင်ပေါင်းဝေးနေတာပေါ့နော်တချို့ဆိုပိုင်းတွေတောင်းချီပြီးတော့တောင်းဝေးနေတာဘယ်လိုရောနေလို့လဲပြောမှာပေါ့နော်တကယ်တော့တို့တဲ့ကိုနေတာဖွဲ့ဝင်ကြအတူတူဖြစ်တာသူလောကရဲ့အဖွဲ့ဝင်ကြီးဒါတူနေတာဆိုရစကြတော့ဒါအတူနဲ့ကိုနဲ့ဟာသူမကြိုက်တာလည်းကိုလုံးလို့ဖြစ်ခုကိုကြိုက်တာလည်းသူလုံးလို့ဖြစ်ခုလို့ဆိုတဲ့အခါကျတော့အဲသူမကြိုက်တာလည်းမရှိရလေအောင်ကိုမကြိုက်တာလည်းမဖြစ်ရလေအောင်သူနဲ့ကိုနဲ့ရောနေအောင်ဆိုရင်မြင်လည်းမြင်ဘူးလားမဟုတ်ဘူးနဲ့ဘယ်နဲ့လို့ရောပါလေလို့သူပြောမှာပေါ့နော်မြင်လည်းမမြင်ဘူးလားမဟုတ်ဘူးလို့လည်းသူလည်းလူဆိုတော့ကိုလည်းဆိုတော့လေသူဒီမှာရှိတဲ့သဘောတရားလည်းကိုဒီမှာရှိတဲ့သဘောတရားလည်းသူလိုပဲလေအကိုဒီပါရှိတဲ့သဘောတရားကိုထိပါတယ်ဆိုမကြိုက်ဘူး။ဟုတ်တော့။အဲစော်ခါတယ်ဆိုပြီးတော့သူဒီပါရှိတဲ့သဘောတရားလည်းပဲသူလည်းလူပဲလို့ဆိုတော့သူထိပါတာဆိုတော့မကြိုက်ဘူးပြောတော့။အသူ့ကိုစော်ခါတယ်ဆိုတာမျိုးလို့ဖြစ်နေမကြိုက်ဘူးဖြစ်ပါတော့။အဲ့လိုဆိုရင်ကိုကအဲ့သူမကြိုက်တာဟာသူနဲ့ကိုနဲ့မတိတိတူတယ်ကိုမကြိုက်တာတူတယ်ပေါ့တော့
ကုံလုံးကိုတူတာတော့မဟုတ်ဘူးပေါ့တော့ခုနကတူတာပေါ့တော့အဲဒီကိုထိပါရင်လို့ဆိုခါတယ်လို့ဆင်ပြကြဘူးပေါ့တော့အဲ့လိုထိပါတယ်လို့ဆိုခါတယ်လို့ဆင်ပြကြဘူးလို့ဆိုတော့သူ့ကိုမထိပါစေတဲ့ဒီကိုရဲ့အပြုမှုရှိရမှာပေါ့တော့အဲ့သူ့ကိုမစော်ကားပြီးစေတဲ့အပြုမှုရှိရမှာပေါ့တော့လူဟာသူ့ကိုထိပါစေတဲ့အပြုမှုမျိုးလို့သူ့ကိုစော်ကားတဲ့အပြုမျိုးလို့ဆိုတယ်အတော်ရရရှိနေပြန်တော့အတော်ရရကိုကိုပဲရှိကတည်းကပြီကိုကိုပဲရှိကတည်းကတော့သူများကိုရှိတာမတည်အောင်သူများကိုရှိတာမတည်တဲ့ဆက်ကြတော့ကိုရှိတာအထက်ကခပ်ပြင်းပြန်လေရဖို့တဆလို့ရှိရင်သူ့ထက်ကိုတာမဖြစ်မယ်ဟုတ်အဲသူ့ထက်ကိုတာမဖြစ်မယ်လို့ဆိုတဲ့ဆက်ကြတော့ဒါပါအောင်ဆိုရင်လည်းဒါလုံဆောင်ပါဘောတော့အဲ့ဒီလုံဆောင်တာကသူ့ဆောင်ကားပြန်ရှိမယ်ဆောင်ကားလိုက်အာသူ့ကိုထိပါကြရှိတယ်ထိပါလိုက်ပေါ့နော်အဲ့လိုကွတ်နေထားမှာတော်လည်းကိုအောက်ကရောက်လာပါဦးအဲ့လိုမျိုးလို့ဆိုတော့လည်းတကယ်တော့အဲ့လိုမျိုးလို့ထိပါခဲ့တာသူကြိုက်ပါလားဆိုတော့မကြိုက်ကိုအဲ့လိုလာလုပ်တဲ့သူကိုကိုရဲ့အထက်ကနေဖြစ်ချင်လို့မလို့လာလုပ်တဲ့သူရှိမှကိုအောက်ကြိုက်ပါလားဆိုတော့ကြိုက်ဘူးအဲ့လိုမကြိုက်တဲ့အခါကျတော့ဒါသူတို့ကိုတည်းတူတူပဲပေါ့နော်မှန်ပါတယ်အတိဝဲနဲ့ကိုတူတူပဲတော့သူ့ကိုမတည်ဘူးသူလည်းကိုမတည်ဘူးမတည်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 ခကြပါတော့ဒါအတူတူလို့ဆိုတော့ဒါလူယောဂရဲ့စီကံပဲပေါ့နော်အဲလူယောဂရဲ့စီကံရဲ့အချက်လည်းပဲလို့ဆိုတော့ဒီချက်လက်ကိုဘွားနေပြီးတော့လိုက်တာပဲဟာဆွေးလိုက်တာပဲအဲ့ဒီအချက်လက်ကိုစောက်ရှောက်ပဲဟာဆွေးမှာစောက်ရှောက်ပဲအဲလိုက်တာလည်းဆောက်တော့ကြည့်ရပါတော့တော်ဒီရမယ်ဟာသူဆောင်ဒီမယ်သောင်းရှောင်းရမယ်ဟာသူဆောင်းရှောင်းမယ်ဘောအဲ့လိုမျိုးလို့သောင်းတီးတာသောင်းရှောင်းတာဟာဒါလူလောကရဲ့ကျင့်ကြံပဲနော်အဲ့ဒီလူလောကရဲ့ကျင့်ကြံကိုကိုချိုးဖောက်တယ်ဆိုရင်ကိုနဲ့မတည်တဲ့လူတွေကိုနဲ့ရသူပဲဒီဝိသတ်သူနဲ့တော့ပြောမယ်တော့ရသူပဲဟောတော့အဲ့လိုမျိုးလို့ကိုရပါလို့ဒီလိုဆိုရင်သူကလည်းကိုတည်ရဲနဲ့ကိုတည်လို့တွေ့ရအောင်လုပ်ပါအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ကိုယ့်အဖြစ်သူတို့နဲ့မပေါင်းပြီးတော့သူတို့ရဲ့မေတ္တာသဘောတရားဆိုတဲ့ဟာကိုမရတော့ဘူး။ဘာလို့လဲဆိုတော့သူတို့အခွင့်အရေးဝင်ဘောမဟုတ်တော့ဘူး။လူလောကဆိုတာဒီစည်းကမ်းတွေကိုမချိုးဖောက်ရဘူးလို့ဆိုတာမျိုးလို့အလို့လျောက်ဒီသတ်မှတ်ထားတဲ့ဥပဒေတွေနဲ့ဇာယောဇဏီဘောမှာတင်ထားတာမျိုးမရှိပေမဲ့ဒါအလို့လျောက်လက်ခံပြီးတာခံယူကြပြီးသားမဟုတ်လား။အဲ့လိုခံကြပြီလားဆိုတဲ့အခါကျတော့ဟောအဲ့ဒီစီကံကလတာကိုချိုးဖောက်တယ်ဆိုရင်ဒီလောကရဲ့အပြစ်ဘက်ကိုရောက်တာပြောရှာတော့နော်ခုတရားပင်မမရွေ့ဘူးပဲသာဒီလောကရဲ့အပြစ်ဘက်ရောက်သွားပြီဒါဆိုရင်တော့ဒီလောကရဲ့အပြစ်ဘက်ရောက်သွားပြီဆိုရင်သူလူလောကတဲ့နေရတယ်လို့ချက်မြည်လို့ရပါမလားဗျာမရပါဘူးဒီမှာတော့အဲ့ဒါဒီမှာဖြစ်တာဟဲ့နော်အဲ့တော့ဒီမှာဖြစ်တာဟုတ်ပြကြပါလို့သူပြောတာပေါ့တော့ကျေပါဘုရားကျေပါကြခဲ့ဖြစ်တာပါအဲ့တော့အဲ့လိုမျိုးလို့ဒါသူပြရသွားတယ်ပြောလည်းပဲဒုက္ခဖြစ်တာပဲပေါ့တော့ပထမအစွမ်းကြတော့လေခုနပြောသလိုမျိုးလို့ကာမဒုက္ခလိက္ခာဆာကိုကအရှင်းလာလာနဲ့ဆင်းလာလာတော့ဖြစ်လိုက်ဆင်းလာလာတော့ကိုလိုက်နေတဲ့အခါကျတော့အဲ့ဒီအစွဲတော့အဲ့ဒီရဲ့ခစားချက်ကောင်းလေးကိုတောက်ကိုကလိုက်နေတဲ့ခါကျတော့ကိုနဲ့အတူတူပြိုင်လိုက်တဲ့လူရှိလို့ရှိရင်ပြိုင်တဲ့လူကိုကတော့ကကြအောင်လုပ်အောင်ဟုတ်လားအဲ့ကိုကပါပေါ့နော်အဲ့ဒါဆိုလည်းသူလောကထဲကသူပြက်ကလာပြက်တာပဲလို့ဆိုတဲ့ခါကျတော့ဒါလည်းပဲသူလည်းလောကပြင်မဲ့ရောက်တာပဲလို့ပြောပါတော့အဲ့လိုဆိုတော့လည်းလောကပြင်မဲ့ရောက်တယ်ဆိုရှင်သူတယောက်ထဲဖြစ်မှာပေါ့နော်အဲ့သူတယောက်တည်းဖြစ်ပြီးလို့ဆိုရင်သူမပြန်ပါတော့ပြီလားနော်အဲအဲအကြောင်းမလို့အဲ့ဒါကိုဒုက္ခလို့ခါပြောတာပေါ့နော်အဲအဲ့လိုဒုက္ခဆိုတဲ့ဟာကိုသာမဒုက္ခမိကဒုက္ခဆိုရတာအတက်ကီလိုမီတာနယောဂါလို့ဆိုရလားဟောအဲ့ဒီလားတလားဟာတော့ဖြင့်အမားတွေပဲပေါ့လူလောကစီးကိုပြက်စီတဲ့ဖြစ်တဲ့လာမယ်ပေါ့နော်အဲ့ဒါတွေကိုမိဝဲတော့ပဋိကြောင်လူလောကကိုဖြတ်တာဖြစ်တယ်လေအဲလူလောကပြည့်စည်တာဖြစ်တယ်လို့ဆိုရယ်ကမ္ဘာဒုက္ခလိကမြောကလမ်းကိုလိုက်ရင်မိဝဲရမှာနော်ကမ္ဘာဒုက္ခလိကမြောကလမ်းကို
ว่าในเรื่องมีแหวนมีแหวนสาธารณะที่ตะโคบ่เนาะอะไรเนี่ยสาธารณะตะลุลุตะท่องต่อบ่เนาะจะเปียวๆตะสู้ๆได้ไอ้หลุนี่แหละสมมุติว่าก็รู้บาเพียงแล้วสิเนาะกามทุกข์กับโยคะมีแหวนก็ไม่ได้หลุจะเปียวออกมาเนาะอะตะกิยมทานโยคะแล้วแหละไอ้หลุเวจะคลีๆตะโคบ่โหเนาะไอ้อะไรนี่ก็ရခံထားတယ်ကျင်းနေတတ်တယ်ဆိုတာမျိုးနဲ့ပေါ့နော်အဲ့လိုမျိုးလိုလည်းပဲပြန်ရှိဘူးလားကျုပ်တို့ကမှတဖြည်းတော့အဲ့လိုကြီးတယ်ပဲတော့တရားကိုလက်တွေ့အားထုတ်တယ်လူကအားထုတ်တယ်ဘာမထုတ်တယ်လူကလည်းဟာငါတို့အားထုတ်ရမယ်ဟာလို့အဲ့ဒီအပေါ်မှာကိုယ်နေမိဝဲမထားဘူးလားတော့မိဝဲထားပြီလို့ဆိုတော့ဟုတ်ပြီတကယ်လို့သူအခွင့်အတင်းလာလို့ရှိနေတော့ကာမတုခံလိုက်တာပြောကလည်းပဲသူ့အနေနဲ့ไอ้หลุมีเว้ยถ่าเหรอตัวนี้อลุหลุดได้ก็เปียวๆเองผิดๆอปิ้วๆเองผิดๆเนียนๆผิดๆตัวป้าป่ะเนาะไอ้หลุอัตตกิโลกรัมนิยมก็แล้วแหละไอ้หลุอัตตกิโลกรัมนิยมก็มีเว้ยถ่าเลยชิงอเปียวๆเองผิดๆอปิ้วๆเองผิดๆเนียนๆผิดๆดูแล้วเป็นป้ามาแล้วเหรอล่ะไอ้ป้าน่ะโอ้ไอ้หลุมาอมูจิ้งอ่ะอชิ้นหยาป่ะเนาะလူရဲ့အချင်းရာရှစ်ချက်ပဲရှိတယ်လို့သူပြောတယ်နော်တွေးခေါ်မျောမြင်ဆိုတော့ပါရွဲ့နဲ့တွေးခေါ်ပါရွဲ့နဲ့မျောမြင်အဲမန္တန်တဲ့ဆင်းနဲ့မန္တန်နဲ့တွေးခေါ်မန္တန်နဲ့မျောမြင်ဆိုတော့နော်ဒါကအဲ့ဒီအတွေးခေါ်နဲ့အမျောမြင်ကတပိုင်းပေါ့နော်အဲနောက်တပိုင်းကတော့အတော့မပေါ်လွင်ဘူးတွေးခေါ်နဲ့မျောမြင်ဟာလေအဲမပေါ်တဲ့တစ်ခါအဲဒုတိယအဲဒုတိယကြောင်လည်းတစ်ခုရှိပြန်တယ်ပေါ့နော်ဒုတိယတော့ပညာမဟုတ်ဘူးသူကပွားများတယ်ခေါ်တော့နော်အဲပွားများတာကဒီအတွေးခေါ်အမျောမြင်အတိုင်းအလုပ်လုပ်နိုင်ဖို့အတွက်ဆိုရင်တွေးခေါ်မျောမြင်မှုဖြစ်နေတဲ့သူကအဲ့ဒီအတွေးခေါ်အမျောမြင်ပေါက်နေတယ်လို့ဆိုလို့ရှိရင်ကတော့အဲသူကဆက်လက်ပြီးတရားတွေးဖို့ရှိရမှာပေါ့လားအတွေးဖို့ရှိတော့တွေးဖို့နိုင်အောင်အတွက်ဆိုလို့ရှိရင်အဲ့ဒီတွေးခေါ်မျောမြင်ထားတဲ့ဟာကိုအာမာဟုတ်ဒီခေါ်မြောင်းမြင်ထားရဆိုမာဟုတ်ဝင်စားပါနော်မာဟုတ်ဝင်စားမယ်မာဟုတ်လို့ကြားမယ်မာဟုတ်ထားကြမယ်ဟုတ်တော့နော်အဲထားကြတဲ့စိတ်တည်းလည်းပေါ်လာပြီလို့ကြားတဲ့စိတ်တည်းလည်းပေါ်လာပြီဝင်လာတဲ့စိတ်တည်းလည်းပေါ်လာပြီလို့ဆိုလို့ရှိရင်တော့အဲ့ဒါကြတော့လည်းပဲလည်းပဲဒါဟုတ်တယ်ပေါ့နော်ဒါသူတရုပ်ခေါ်ရအတွက်ဒါထားပါလေဟာဒီပြောကြဆိုပါတော့ရထားလာတဲ့စိတ်ဓာတ်တွေပွားများထားတာပေါ့အဲ့လိုပွားများလိုက်လို့ဒါသူတကယ်လက်တွေ့ဒီမျိုးဖော်ဖို့ချီကိုသွားနေတော့ကုကာရဒီဟာနှုတ်ဝစီတို့ပြတ်တာအနေထားတွေတို့ကစိုင်းနေထွက်လာတာဟုတ်တော့ဟုတ်ပြီအဲ့လိုမျိုးလို့ဆိုတော့အဲ့ဒီခုနအတွေ့ဟောလဲအမာရွေးနေကိုဝင်သားတယ်တို့အမာရွေးနေပေါ်ပါလို့ကြားတယ်လို့အပါရွေးနေပေါ်ပါထကြွတယ်လို့ဆိုတာစိတ်တည်နော်ထကြွတယ်စိတ်လို့ကြားတယ်စိတ်ဝင်စားတယ်စိတ်ဟောအဲ့ဒါတွေကအပါတွေကိုသူလည်းပွားများတာဘုရားတော်ကအတွေးခေါ်တဲ့မျောမြင်ကတော့သူကတော့ဒါရေပေါ်တော့အဲ့အိတ်နေတဲ့ဟာတွေလို့ပြောကြသူဝင်စားတာဆိုတော့တိတာပြီအဲလို့ကြားတာဆိုရင်လည်းတိတာပြီထကြွပြီဆိုရင်လည်းတိတာပြီဟုတ်တော့ကတော့အဲ့လိုမျိုးလို့ဆိုတော့သူကတော့ထိရှားတဲ့ဒါထကြွမှုတွေပေါ့နော်အဲ့ဒါဒီမှာတခါဘာဖြစ်လာလို့ဆိုတော့ဩသူကနေပြီးတော့မာရင်းနဲ့ဒီနိုးကြမှုဖြစ်ပါတယ်နော်အဲမာရင်းနဲ့နိုးကြမှုမာရင်းနဲ့ဒီရှင်းသားမှုဖြစ်ပါတယ်မာရင်းနဲ့ရှင်းသားလာပြီဆိုရင်ရုပ်တရားထလာပြီပေါ့နော်အဲမာရင်းနဲ့ရှင်းသားမှုဖြစ်သွားပြီဆိုမာရင်းနဲ့ပြောဆိုလှုပ်ရှားမှုတွေလည်းဖြစ်လာမှာမဟုတ်လားဟုတ်တာစတော့သူဒီအမားကိုတွေးခေါ်မြောင်မြောင်လို့ဒီအမားကိုပြုလုပ်တိုင်းပြောဆိုတိုင်းသွားပြီးဒီလိုသူပြောကြပါလို့နော်အဲ့လို့ဆိုရင်ကာမတုခံလိကနေယောဂကမာလည်းဒီဟာနဲ့ပဲသွားပါအဲ့ဒါကိလမထာယောဂကမာလည်းဒီဟာနဲ့ပဲသွားပါဟုတ်နော်ဒါကြောင့်သူကအမားတွေပဲဖြစ်မှာပေါ့နော်အမားတွေပဲဖြစ်ပြီးလို့ထင်တော့ဒီအမားကဒီလိုပေါ်လာပြီလို့ဆိုတဲ့အခါကျတော့လူရနေပြီအတိကျတော့ဟာမောက်ပါဒီကတော့လူပြေသက်တယ်လူပါတဲ့ဟောပြောကြမှာမဟုတ်လားအဲ့လိုနဲ့ပဲ
သူ့ကိုဒီဒီချာချာဒီလိုလို့လို့လို့မကြိုက်ပါဘူးလို့ပြစ်ထားပါတယ်လို့ပြစ်ထားတယ်လို့တော့မဟုတ်ပါဘူးဟုတ်လားပြစ်ထားတာလို့မဟုတ်ဘူးမလို့လည်းအလို့လျောက်သူကနေပြီးတော့ဒီလူလေးပါတော့စိတ်ဒီလူလေးပေါ်ပါတော့စိတ်ရှိတော့အဲဒီလူလေးပေါ်မှာစိတ်ရှိတယ်လို့ဒီလူတွေကလည်းသူ့ပေါ်ပါတော့စိတ်ရှိတော့နော်အဲ့လူတွေစိတ်နဲ့အဲ့လူတွေစိတ်နဲ့ဒီလူရဲ့စိတ်ဟာအမရောတော့ဘောတော့မရောတော့ဘူးလို့ဆိုရကြဟာသူကတရားသမားကြီးပါကွာတော့ဒီလိုလည်းပြောတော့မှာမဟုတ်လားအဲ့ဒုတိယဒီဆောင်းလားကိုလိုက်လို့ရှိရင်ဟိုတရားသမားကြီးဟာအထုတ်နဲ့မတူပါဘူးဘောတော့အာဒီသူကြားကြတော့လေဟာဒီသူကတော့ဒလွဲတွေကိုရှောက်ပြီးတော့အသွန်လောက်နေတာပဲတဲ့ဟောပြီးပါမို့လားလောဝင်စင်တော့အဲသူကအချင်းနေနောက်ကိုလိုက်နေတယ်အပန်းလေးနောက်လိုက်နေတယ်ဆိုတဲ့သူတွေလည်းတကယ်အသွန်သမားတွေပဲနော်အဲလိုအသွန်သမားတွေဖြစ်နေတဲ့ဆရာအဲ့ဒီသူလည်းပဲဒီလူရနေပြီးအဲ့ဒီလူတွေမရောတိုင်းဘူးလို့သူပြောကြပါဆိုနော်အဲ့ဒီလူတွေခေါ်တဲ့ဟာမျိုးသူတွေခေါ်တယ်ဟိုအဲ့ဒီလူပြောဆိုတာမျိုးသူတို့ပြောဆိုနိုင်ဘူးလို့ဆိုမရောတော့ဘူးလားအဲ့လိုဆိုတော့လည်းပဲသူတို့မကြိတ်ချတော့ဘူးတော့မရောတော့ဘူးသူပြောမှပြောတာဟုတ်တော့မရောလို့ရှင်မပြောဘူးမပြောရင်မကြိတ်ချဘူးသူပြောမှာပေါ့နော်သူမကြိတ်ချဘူးလို့ဆိုတော့တကယ်လူရဲ့လူဖြစ်လာရင်စာရေးဝေးနေကြမှာပြီးဆုံးလို့လည်းမပြီးရဲနဲ့လွတ်လပ်ဖို့ချင်းချမှုရတာလေလူသေးတာပေါ့လားအဲ့လိုလွတ်လပ်ချင်းချဖို့ရအတွက်သူအရေပဲဆက်လဲအဲ့ဒီအစွမ်းလမ်းမျိုးမလုပ်ရဘူးလို့ပြောပြောတာပေါ့နော်ခုနကတော့တကယ်လုပ်ပြီလို့ဆိုတော့လူရဲ့အချင်းရာချစ်ချက်တယ်ပဲလုပ်တာနော်အဲ့ဒီလူချင်းရာချစ်ချက်ကိုအတွင်းခေါ်မာရွဲ့နဲ့အတွင်းခေါ်နဲ့အမျိုးအမြင်ကနေပြီးတော့စပြီးတော့အဲ့မိုင်းရင်းနဲ့အတွေးခေါ်တဲ့အမြင်မြင်ဖြစ်သွားပြီဆိုရင်ဒါတွေကိုသူကနေပြီးတော့ဆက်လက်ပြီးခလာပွားတော့မှာပေါ့ဆက်လက်ပြီးအားထုတ်တယ်လို့ခေါ်တာပေါ့နော်ပွားတယ်ဆိုတော့နော်အတွေးခေါ်တဲ့အမြင်မြင်တော့ဝိကီအားထုတ်တာမဟုတ်ဘူးဟုတ်နော်အတူဒီကိုဘယ်လိုကရောက်လာတယ်လဲလို့မသိအောင်ကိုသူဒီမှာအဲ့ဒါရှိနေတယ်လို့ဆိုတော့ကိုမသိအောင်ကိုပဲသူဒီမှာဖြစ်နေမှာပေါ့နော်အဲအဲ့ဒါဒီတွေးခေါ်တဲ့အမြင်မြင်ပြင်းပြင်းပြင်းရပြီလို့ဆိုချင်တော့သူအထုတ်တော့ပါ။အဲဒါကိုအထက်ထဝင်သားမယ်။ဒါကိုအထက်ထတခါလည်းငိုကြတာကိုဖြစ်နေအောင်လုပ်မယ်။ဒီမာရွေးနေကိုပေါ့နော်။ဒီမာရွေးနေကိုအထက်ထတခါလည်းထကြွားတဲ့ထကြွားအောင်လုပ်မယ်။ဟုတ်တယ်ကွာနော်။အဲအဲ့လိုမျိုးလို့လုပ်ပြီလို့ဆိုချင်တော့သူအဲ့ဒါကိုသူပွားများနေတယ်လို့ပြောကြတော့မာရွေးနေလုပ်နိုင်ဖို့အတွက်သူပွားများနေအထုတ်နေတယ်လို့လည်းပြောအောင်ပေါ့နော်။အပေါ်များတာဟာအထုပ်ပေါ်များတာလို့ပြောရတာပေါ့နော်အဲအဲ့လိုမျိုးလို့ဖြစ်ပြီးချိန်တော့သူတကယ်ကိုယ်ရဲ့ဒီမာရွဲ့နဲ့အပြောသမားဖြစ်ပြီးအပြုသမားဖြစ်ပြီးနေသမားဖြစ်ပြီးဤလိုဆိုကြဆိုနော်အော်အဲ့လိုချင်းရာရှိချက်ဖြစ်တော့နော်အဒီချင်းရာလူပိုင်းရှိတာဒီချင်းရာပဲရှိတာဒီချင်းရာပဲရှိတဲ့ခါကျအဲ့ဒီချင်းရာဖြစ်တာတွေကဘာလို့ဖြစ်တာထုံးလို့မေးလို့ရှိရဲ့ဘုရားတော်ကမာရွဲ့နဲ့ဟာတွေကိုပြီးဝဲပြီးလို့ခေါ်လာမာရွဲ့နဲ့လမ်းနှလားပြီးဝဲပြီးလို့အဲ့ဒီချင်းရတဲ့ကိုရောက်လာလို့ပြောမှာနော်အဲ့ဒီချင်းရတဲ့ရောက်လာပြီဆိုရင်တော့ဒီသူကဘာလို့ဖြစ်နေလို့ဆိုတော့သူလည်းပဲမာရွဲ့နေပြီလို့သူကတကယ်လို့မာရွဲ့သွားပြီပေါ့နော်မာရွဲ့တာကိုသူရပါပြီဘာလို့ပြောမှာပေါ့နော်ပါရင်းနာကသူဖြစ်ပါလေသူကလည်းအဲ့ဒီအပားတွေအတိုင်းပြောတတ်နေပြီအဲသူကလည်းအဲ့ဒီအပားတွေအတိုင်းပြုတ်တတ်နေပြီသူကလည်းအဲ့ဒီအပားတွေသူကမှထကြွအောင်ပါလေပဲလို့လျောက်ထကြွနေပြီလို့ဆိုလို့ရှိရင်တော့သူဖြစ်နေပြီအပားတွေသူ့ပါရှင်းဟိုဟာတွေတော့အမျိုးအတွေးခေါ်တဲ့အမျိုးအမြင်တွေကတော့ဖြစ်တာမဟုတ်သေးဘူးအဲအဲ့ဒီအတွေးခေါ်တဲ့မြောမြေဘို့သူဖြစ်အောင်တော့ပွားများဘူးလူပွားများတယ်ဆိုဝင်စားအဲ့ဒီမြောမြေကိုဝင်စားနေတယ်အဲ့ဒီဝင်စားချက်တွေကလည်းဒူးနေအောင်ကိုဝင်စားနေတယ်အဲ့ဒီဒူးနေတာလည်းထကြွနေအောင်ကိုပဲအဲဒူးနေတယ်အဲ့ဒီပွားများနေတာလည်းပေါ့လားအဲအဲ့လိုမျိုးလို့ပွားများနေတော့သူအဲ့ဒီအမှားရပြီလို့ပြောရသေးဘူး
လုံးဆောင်ထုံးလို့ပြောရမှာပေါ့နော်အဲအဲ့ဒီလုံးဆောင်ထုံးဆိုရင်ဘွားပြားကြတာကိုလုံးဆောင်တယ်ပြောရတာပါလားအဲ့ဒီလုံးဆောင်နေတာပေါက်သွားပြီလို့ဆိုတဲ့အခါကျတော့တကယ်ပဲသူ့ဒီမှာဇီဝရုပ်တွေကအမားတွေထားလာပြီအဲအမားဇီဝရုပ်တွေထားလာတယ်လို့အမားလှုပ်ရှားမှုတွေလည်းပဲအဲတခါလည်းဖြစ်လာပြီပေါ့နော်အမားပြောကြားမှုတွေလည်းပဲအော်ဒီဝိတ္တလူစီအဖြစ်ပြောဖြစ်ပြီနော်အဲလိုဖြစ်တဲ့အတွက်အဲ့ဒီသူတော့ဖြင့်ဒါအမားကိုပေါက်မြောက်သွားပြီအမားကိုရောက်သွားပြီလို့အမားလူဖြစ်သွားပြီလို့ဒီလိုဆိုလိုတာလေနော်အဲအဲ့ဒီအမားလူဖြစ်သွားပြီလို့ဆိုတဲ့လူကဒါကိုပဋိစ္စသမ္ပတ်နဲ့ပြောတဲ့အခါကျတော့ဟုတ်တော့အဝိဇ္ဇာတို့တဏှာတို့ဆိုတဲ့ဟာတွေပေါ့နော်အဝိဇ္ဇာလို့ပြောရင်အဝိဇ္ဇာတဲ့မဖြစ်ဘူးဟုတ်တော့အဝိဇ္ဇာနဲ့အတူတူဖြစ်တဲ့ကိလေသာတရားတွေပေါ့နော်အဝိဇ္ဇာနဲ့အတူတူဖြစ်တဲ့ကိလေသာတရားတွေဆိုတာအဲကိလေသာတရားတွေဆိုတာဆယ်ပါးရှိတယ်လို့ကြားမှုကြပေါ်ပါပဲဒါတွေလည်းလို့ဖြစ်တော့အဝိဇ္ဇာလည်းကိလေသာပဲတဏှာလည်းကိလေသာပဲဒေါသကလည်းကိလေသာပဲပြောမစင်တော့ဒိဋ္ဌိကလည်းကိလေသာပဲမာနကလည်းကိလေသာပဲဟုတ်တယ်လားနော်အဲ့အဲ့လိုပဲတော့အဲ့ဒါကိုဒီလိုဒီလားဟိုလိုလီလားတဲ့ဘာလို့ပြရမလဲ။အော်ဝိသေကခံလိုက်ကြည့်ရတာပဲဟုတ်နော်။အဲ့အဲ့လိုမျိုးလိုသူစိတ်ဓာတ်တရားလေးကဘေးပိတ်လောက်ကရှိရှက်ရှိဖြစ်တယ်လို့ဆိုလို့ရှိတာလည်းပဲဒါထိတာလည်းပဲဒီလတာပဲအဲ့ဒါတွေကိုပြန်လဲနေတယ်ဆိုဥဒိစာလည်းဒီလားပဲအဲ့အဲ့လိုကိလေသာဖြစ်ပြီးဆိုတော့သူကခုနပြောခဲ့တယ်လူချင်းချင်းရဲ့ရောပြီးတော့ဖြတ်နေတဲ့အဖြစ်ကနေပြီးတော့အဲသူကကွဲပြီးဆိုတော့အဲ့ဒါမရှိတော့ဖြတ်တာကိုဒူဒူတူဖြတ်တဲ့ဖြစ်ရဆက်ဆက်ဆက်ဖြတ်နေတဲ့ဖြစ်ရကိုသူမသိတော့မသိတော့ဆိုရှိပြီလို့ဆိုရင်အာရှိရိကဆိုတော့အချက်မရှိတော့ဘူးပြောရပြောလာနော်အဲအချက်မရှိတော့သူကနေပြီးတော့အဲ့ဒါတွေပဲဖြစ်နေပြီဆိုတာလည်းကြည်လင်တာပဲတစ်ခါအကြောင်းလည်းမရှိတော့ဘူးသူအဲ့ဒါတော့ကြောက်လို့ကြောက်တော့အဲ့လိုဖြစ်သွားတယ်ပေါ့နော်လူတွေနဲ့ကွဲမှာကြောက်တော့ပေါ့နော်ဒေါက်တာပါလေကိလေသာပဲအဲ့ကိလေသာဆယ်မျိုးလုံးအခုနကတော့ဒီအဝိဇ္ဇာလို့ပြောလိုက်ပါသားပြီအဝိဇ္ဇာဆိုအဝိဇ္ဇာတစ်ခုတည်းဖြစ်တယ်လို့တော့မှတ်လိမ့်မယ်လို့သူပြောကြပါဆိုနော်အဲအဝိဇ္ဇာဖြစ်เสียအဝိဇ္ဇာဆိုတာကနေပြီးတော့ကျေစုပြုလိုက်လို့အပါဝင်ပြီးတော့လှုပ်ဆောင်လိုက်လို့ပေါ့နော်။ဘာဖြစ်လို့သင်္ခါရဖြစ်မယ်လို့ဆိုတော့ခုနကအဲလောဘတွေနဲ့အဝိဇ္ဇာတွေနဲ့ဒိဋ္ဌိတွေနဲ့လည်းဖြစ်ပါပဲ။ဒေါသတွေနဲ့အဝိဇ္ဇာတွေနဲ့ဒိဋ္ဌိတွေနဲ့မာနတွေနဲ့လည်းဖြစ်ပါပဲနော်။ဘုရားအဲ့ဒီတည်းကသူလှုပ်တဲ့အလုပ်ရဲ့အလျော်တိုင်းသူဒီကိလေသာတွေကတော့ပါနေတာပဲလို့ဆိုပြောကြဆိုနော်။အဝိဇ္ဇာဆိုအဝိဇ္ဇာလိုမျိုးတွေပြီးတာ။ကြရတော့သာသမာပေသမားတော့သူတို့ကလူတည်ဦးလေပရမတ်ပဲကြည့်ကြတာဆိုရင်ခင်ဗျာအဝိဇ္ဇာလို့ပြောရင်အဝိဇ္ဇာလို့ပဲကြည့်ကြတာတော့တကယ်တမ်းကတော့ဒီအဝိဇ္ဇာဖြစ်တဲ့လူတွေပါဒါတော့ဘာလို့လဲအဲ့လိုမျိုးလို့ကြည့်ကြတာပေါ့နော်အဲ့တော့အဝိဇ္ဇာဒီအဝိဇ္ဇာရဲ့လို့မသိတာဖြစ်လာမှာတော့လုံတော့ပါပဲကွာလုံပြလုံတော့ဥပမာကိုအဲ့တို့ဝင်နေတော့ဖို့ရှူကြတယ်ဆိုတော့တော့အဲဖို့ရှူကြတယ်ခြေပြားစားကြတယ်လို့ဆိုချင်။သူကလူတိတတ်တာတွေပို့သွားတယ်။အဲကြောက်ပြက်ကုန်တာဟုတ်လား။ရက်တော့ကြပြီလို့ဆိုတော့။ဘုန်းတော်ရဲ့ပုံမှန်တိုင်းအလုပ်လုပ်တဲ့ဟာကျွံပြသွားစီတာဗျာနော်။ကျွံပြသွားစီတော့ဟုတ်သူမတိတော့နော်။အဲ့လိုမတိတော့ဆိုတော့ပြီးပြီဆိုလဲဒီမရှိတော့ဘူး။ဝတ္တမပါလည်းမရှိတော့ဘူးဟုတ်တော့အဲ့လိုပဲတခါလဲဤပြီးတော့ဝတ္တမတို့ကရှိတယ်လို့စိတ်ဓာတ်တွေထက်ပြက်နေတာတွေလို့စိတ်ဓာတ်တွေတည်ငြိမ်နေတာတွေဆိုလည်းမရှိတော့ဘူးဟုတ်တော့အဲ့လိုပဲအတူတူကိုယ်ကဟုတ်တယ်ဆိုပြီးတော့မာနတွေလည်းဖြစ်ပါပဲဒိဋ္ဌိတွေလည်းဖြစ်ပါပဲဟုတ်တော့အဲ့လိုဖြစ်တာပဲလို့ပြောရအောင်နော်အဲ့လိုဒါလည်းပဲကိုယ်ကနေပြီးတော့ပြန်ပြန်တက်လာလိမ့်ပြီပါလို့သူပြောပါတော့နော်ဟောကိလေသာဆိုတာရတာဒီလိုလေးဟောအဝိဇ္ဇာလို့ပြောလဲအဝိဇ္ဇာတွေမဟုတ်ဘူးဟာအဲ့လိုမျိုးလို့ကိလေသာတွေကဘာတွေလို့ပြောလဲတခါကျခုနကလူပုတ္တတန်ပြောပြီလို့ဆိုတဲ့အခါကျတော့က
ွေးခေါ်တယ်ပြောနေတယ်အဲ့ဝင်စားတာတွေလူကြတာတွေထားကြတာမျိုးပြီးချက်မှာကြာအဲ့ဒီခုနအဝိကာတို့တအားတို့ဟုတ်နော်အဲ့ဥပါဒဏ်တို့ဆိုခုနပြောတဲ့ဘာလဲအဒိဋ္ဌိတို့ဝိသိကိစ္ဆာတို့ဘာနာတို့ဟုတ်နော်ကိုယ်ကကြတာရနော်ဟောအဲ့ထဲမှာပါဝင်ပြီးတော့ဖြစ်ထွန်းနေတဲ့ဟာတွေပဲပေါ့နော်အဲ့တော့ဒီကိလေသာတွေကိုဘာနဲ့ပြောမလဲလို့ဖြစ်တော့ချက်နာချက်ပြောတော့အဲ့ဒီချက်ငါချက်ကတော့အဝိဇ္ဇာလို့လည်းမပါဘူးအဲတဏှာလို့လည်းမပါဘူးဒေါသလို့လည်းမပါဘူးဟုတ်နော်အဲမပါဘူးပဲအဲ့လိုပဲမာနလို့လည်းမပါဘူးဒိဋ္ဌိလို့လည်းမပါဘူးဟုတ်တယ်ဝိသကိစ္ဆာလို့လည်းမပါဘူးဒါပေမဲ့သူမားတဲ့တွေ့ခေါ်ကတော့မားတဲ့တွေ့ခေါ်ပဲမားတဲ့မျိုးရင်းဘုရားလည်းမားတဲ့မျိုးပြင်းမားတဲ့မျိုးပြင်းပဲမြင်မြင်အဲသူ့အနေနဲ့မှန်တဲ့မျိုးပြင်းပဲမြင်နေမသိဘူးဟုတ်နော်အဲအဲ့လိုပဲအဲ့ဒီပါတဲ့တွေးခေါ်မျိုးရင်းဘို့သူဝင်စားတာပေါ့နော်အဲဝင်စားပြီလို့ထင်တော့အဲ့ဒီဝင်စားတာကိုဒါလည်းကိလေသာပဲနော်အဲ့ဒီဝင်စားတာကကိလေသာလားလို့ပြောတော့အဲ့ဒီဝင်စားတဲ့အရာကနှိုးကြလာနှိုးကြလာပါပေါ့နော်အဲ့နှိုးကြလာတာလည်းကိလေသာနဲ့နှိုးကြလာတာပဲနော်အဲ့လိုပဲစိတ်ဓာတ်တွေတားထလာပြီခါဒါလည်းပဲကိလေသာပဲလို့ပြောကြတော့ကဲဦးမမြင်ဖေးရှူပြီဆိုတော့နော်အဖို့စာကိုရှူရနော်ကိုရှူတဲ့အခါမှာသူအဲအဲ့ရပါအဲ့ခါနော်ခါသူကောင်းမြေပေါ်ရောက်တယ်လို့သူသိချင်တယ်နော်အောက်ကဒီအဲ့ရကိုစမ်းကြည့်လိုက်တဲ့အခါအဲ့အောက်ကအဲ့ရကြီးရှိတာပဲလို့သိတာနော်တကယ်တော့ဟိုကောင်းကင်ကိုစံပြန်ဘူးတယ်ဆိုတာတွေကိုပြောကြတာနော်တကယ်တော့အဲ့ဒီလိုပဲဟိုအပူရှူတဲ့မာရဲ့ဤလိုဖြစ်သွားတာလို့သူပြောအောင်ပဲကော။အဲလိုဖြစ်သွားတဲ့ခါကျတော့သူကရင်အဲ့ရောင်ပါပဲဣတိယရဲ့ကနေသူတကူလုံးကြီးဟာဒိညိုဒိဋ္ဌရောက်အတူတင်းတဲ့အဲ့လိုဖြစ်တဲ့ခါကျဒိညိုဒိညာပါရောက်နေရတယ်လို့ဆိုတော့လေជីတူးမှာပေါ့တာယာမှာပေါ့နော်။အဲ့လိုជីနူးတာယာလို့မလို့အဲ့အောက်ကမတော်ထပ်စားမိသွားတယ်ကဟာတာနာအေးရပါပဲပြောတော့ငင်ရောက်လို့လဲတော့ဘယ်လိုဖြစ်တာပါနော်အလွန်ကောင်းမွန်တဲ့အနေထားပေါ့ဟုတ်သလားရှင်တော့ဟုတ်ကဟုတ်ကဟုတ်လို့တော့ဗျာဟုတ်ကမဟုတ်လို့ရှိရင်မှန်ကလားပါသလားပါတယ်လို့သိတော့အဲ့ဒီဟာမှားတဲ့အမြင်နဲ့မှားတဲ့ဝင်စားမှုလို့မပြောရဘူးမှားတဲ့ဒီအတွေးခေါ်လို့မပြောရဘူးလားပါတဲ့အတွေ့ခေါ်နဲ့ပါတဲ့အမျိုးအမြင်ပေါ့နော်အဲဒီပါတဲ့အတွေ့ခေါ်နဲ့ပါတဲ့အမျိုးအမြင်ကအဲသူ့တာပါပဲပေါ့နော်အဲဒီပါတဲ့အတွေ့ခေါ်နဲ့အမျိုးအမြင်ကိုသူကနေပြီးတော့ဝင်သားတယ်ဝင်သားတော့ဟာဒါတော့ရှူရပါပဲလို့တော့ကောင်းတယ်ဟာအဲရှူရမှာပဲလို့ဆိုအကြောင်းလေးသာဘေးရောက်တဲ့သူနဲ့လည်းမတွေ့ဘူးဘယ်ခါလဲကိုယ်လက်ထဲမှာမရှိဘူးလို့ဆိုလို့ရှိရင်ဟောသူ့မှာအခက်အခဲဖြစ်မှာပေါ့လားငယ်ငယ်ပြမှာဆိုရဲခါကြတော့သူရှုခုရှုရှင်နေกว่าတဲ့သူဖြစ်နေမှာမဟုတ်လားထကြအောင်เนาะအဲရှုခုရှုရှင်နေกว่าတဲ့ဆိုရဲခါကြတော့ဒါရဲသူဒေါသတွေကိုမရှုရဘူးလို့ဖြစ်ဒေါသဖြစ်နေမှာမဟုတ်လားအဲနည်းနည်းပါကသူ့ကိုတားမြင့်တဲ့သူလေးပါလေးတွေ့ရစေတော့ပါဒေါသမကွာလားမရှုတော့မှလည်းပါကြတဲ့ဟောပြောတယ်ဟောဟိပြီးတော့လှုပ်မှာမဟုတ်လားကြည့်တော့တကယ်ပြောကြမဟုတ်တာလဲပြောတယ်ဟုတ်တယ်မလားတော့တကယ်စိတ်တို့ကြမဟုတ်တာလဲတူတယ်တကယ်စိတ်တို့ကြမဟုတ်တာကိုတူပြီလို့ဆိုရှင်တော့ဒါမှားလို့ပါပါမှားတယ်ဟောမှားစိတ်တူတာပဲပေါ့နော်အခုနောက်အမှန်ကိုကိုကနေပြီးတော့ထင်တာလဲပဲအမှန်မဟုတ်တဲ့အတွက်သူလဲအမှားထင်တာလို့သူပြောမှာပေါ့နော်အဲ့လိုမျိုးကိုအမှားတွေးခေါ်ဖို့မှားပြောပြမှုလို့ပြောတာပေါ့နော်ဒါအလွန်အထင်ရှားဆုံးတဲ့အရာတခုကိုဟိုလိုပေါ်ထုတ်လိုက်တာပေါ်ထုတ်လဲရတာပါအဲ့ဒီလိုမဟုတ်ဘဲနဲ့တခြားတခြားခပ်ပေမေးအကူတန်ရတန်ရနဲ့တွေးခေါ်ပြောပြတာတွေလည်းရှိတာပေါ့နော်အဲ့ဒီလိုမျိုးတွေဆိုတာတော့ကြည်သေးလို့လည်းရှိမှာပဲနော်ဘာလို့ဆိုကိုတန်ရတန်ရပေါ့နင်ကိုဘာဖြစ်ချင်လဲကိုဘာလွတ်ချင်လဲဆိုတဲ့အပိုင်းချက်အနေနဲ့ဆိုဟုတ်နော်မန္တာတွေကိုတွေးခေါ်ပြီးတယ်ဆိုရင်တော့လည်းပဲမန္တာပေါ့နော်မနာမဟုတ်ဘူးလို့ဆိုရင်တော့လေပါးပါးအဲ့ဒီຢာတွေလည်းတကယ်တွေးခေါ်လာရင်လည်းအဲ့ဒီတွေးခေါ်တဲ့အတိုင်းပဲငါမှပါမှန်တွေးခေါ်တဲ့ဟာကတော့အမြင်ကတော့
ကလာပါပဲเนาะကလာပြီဆိုရင်အဲ့ဒီအမြင်ကလည်းဟောပါလားပါလားဆိုပါပါလေလို့ပြောမှာပါเนาะအဲ့ဒီမာရွတ်တဲ့အမြင်ဖြစ်နေတဲ့ဟာကိုအာဒါလေးကတော့ဒီလူစိတ်တော့ဖြစ်ပြီးဖြစ်ဆိုပြီးတော့သွားဒီလိုတော့အတက်တက်မိတယ်အောင်သူဝင်စားပါပေါ့เนาะဟောဝင်စားပြီဆိုရင်လည်းအဲ့ဒီဝင်စားတာကလည်းမားပါပဲဟုတ်တယ်မှာเนาะမားဝင်စားတာဝင်စားလို့မကဝင်စားတဲ့ကဘာတော့ဒိုးလာတာလည်းဖြစ်မယ်ကြွလာတာလည်းဖြစ်မယ်အဲ့ဒိုးလာတာကြီးကြွလာတယ်လေအပားတွေနဲ့နော်အဲ့ဒီအပားတွေအကုန်လုံးကလည်းပြည့်စုံအောင်ဝါပြပြီးသွားပြီလို့ဆိုချင်တော့သူ့ဒီဘာကိုရုပ်တရားအကုန်လုံးကိုတခါတည်းအပြည့်အနေထားမျိုးလို့ဖြစ်လာမယ်နော်အဲလှုပ်ရှားဖို့ရောဟုတ်နော်အဲဒါကဟောလိုမျိုးနဲ့တို့ကြားရတဲ့ပြီးမြင်မှုရောနော်အဲ့လိုဖြစ်လာတဲ့အခါကျသူလှုပ်တော့မှာပေါ့လားအဲ့ဒီခါကျအဲ့ဒါကြီးဖြစ်ပြီးသွားပြီအဲဘာလို့ကျန်တာမှုရယ်လို့ကြားမှုရယ်ပြောကြပြောဆိုမှုရယ်ဟုတ်နော်ဖြစ်သွားပြီဆိုရင်တကယ်တော့ကိုပါနေတာကိုသူများတူတူပฏิသေးဘူးထားကိုကနေပြီးတော့လို့ကြွားလာတဲ့ဟာတွေပဲကိုယုတ်ကြီးကထွက်လာပါလေကိုယုတ်ကြီးထွက်လာရင်ကိုယုတ်ကြီးကိုသူများမမြင်ပေဘူးလားဗျာဒီပါပဲပြောလည်းကိုရဲ့လှုပ်ရှားမှုကလည်းပဲကိုတယောက်တည်းနဲ့လှုပ်ရှားလို့ရတာမဟုတ်ဘူးကိုယ်တူတဲ့ကိုတူဘောမှာလှူရှားတည်သူဘောမှာလှူရှားလှူရှားရတာဆိုတော့ကိုတယောက်တည်းနဲ့မဟုတ်ပဲနဲ့လှူရှားခံရတဲ့သူရှိမှလှူရှားလို့ဖြစ်တာလို့ဆိုတဲ့အခါကျတော့ဟောအဲ့ဒါလည်းသူများတွေကမသိဘူးလားဗျာတော့ဒီမှာပဲတော့ကိုပြောဆိုမှုတွေကလည်းပဲကိုတယောက်တည်းပြောဆိုလို့ဖြစ်တာပေါ့ကိုပြောဆိုတာကိုနားထောင်ပဲလို့ရှိမှပြောဆိုရတာဆိုတဲ့အခါကျတော့ကိုတယောက်တည်းနဲ့ပြီးတာမဟုတ်ပဲနဲ့ကိုပေါ့ကျင်နဲ့မှဆက်ဆက်ပြီးတော့ဒီရှင်းတာမှုရယ်ထောက်ရှားမှုရယ်ပြောဆိုမှုရယ်ဒီလုံးကတယောက်တည်းမဖြစ်တော့ဘူးလေကျုပ်တယောက်တည်းမဖြစ်တော့ဆိုတော့ကိုပေါင်းကျင်လာကြည့်ရဟာဒီကောင်းလေးပါလိုက်တာဟာတော့သူဖြစ်ပါတော့နော်ဒီတော့တော့ဟာမကြတဲ့ပုံပဲဆိုပြုံးလို့ဟောသူတို့စိတ်ထဲမှာကောက်ခါခါတော့ပေါ့လားဟောအဲ့လိုဖြစ်တာဗျာနော်အဲ့တော့အမားကိုအမားကိုတွေးခေါ်နေတော့ကလူမသိပါဘူးပြောမြင်နဲ့အမြင်ဖြစ်တော့လဲမသိပါဘူးခင်ဗျာတော့အဲ့ဒီအမားကိုဝင်စားနေတော့ကလည်းလူမသိပါဘူးတော့အဲ့ဒီအမားတွေနှိုးချားနေတော့ကလည်းလူမသိပါဘူးကိုတယောက်တည်းနဲ့ဖြစ်တယ်အဲ့ဒီအမားတွေကိုထားကြွအဲ့ဒီအမားတွေကထားကြွလာပြီဆိုလဲလူမသိပါဘူးတော့ကိုတယောက်တည်းနဲ့ထားကြွလို့လည်းရတယ်နှိုးချားလို့လည်းရတယ်ဝင်စားလို့လည်းရတယ်ဟုတ်တော့ပြောမြင်လို့လည်းရတယ်တွေးခေါ်လို့လည်းရတယ်ဟုတ်စိတ်ကိုကိုစိတ်ကိုတော့ကိုယ်စိတ်ကသူများမမြင်နိုင်ဘူး။ဒါကိုကိလေသာတွေပဲနော်။အဲဒီကိုကိလေသာတွေကနေပြီးတော့ဘာဖြစ်လာစေလို့ဆိုတော့အဝိဇ္ဇာပစ္စယပင်ခရာဆိုတော့ဟုတ်တော့လား။တကယ်ကိုအပြောအပြုအနေသုံးခုကိုပြောထားတဲ့ပင်ခရာဖြစ်တာဗျာနော်။အဲဒီပင်ခရာဖြစ်လာတဲ့အခါကျတော့လူတွေတော့သိပြီ။ဒီပင်ခရာကိုနော်။လူတွေသိတော့အဲဒီပင်ခရာပြီးတဲ့အခါပြုတ်ပြီးသွားပြီပြောပြီးသွားပြီအဲကိုယ်လည်းဖြစ်ပြီးသွားပြီလို့ဆိုရှင်ဟောအဲ့ဒီပြောပြီးသွားတဲ့သူကလည်းဖြတ်ပြီးတော့သူ့ဒီမှာအတွေးခေါ်ကြတယ်ဗျာတော့ဗျာနော်ဟောအတွေးခေါ်ကြတဲ့ကြောင့်ပြုတ်ပြီးသွားတဲ့လူကလည်းသူပြုတ်ပြီးတဲ့သူပြုတ်ရတဲ့ဟာကိုအတွေးခေါ်လည်းကြံနေတာပဲဗျာနော်အဲ့လိုမျိုးလို့အတွေးခေါ်ကြနေတယ်လို့နောက်တစ်ခါဒီဒီလှုပ်ရှားမှုလုပ်တဲ့သူကလည်းပဲသူလှုပ်ရှားတာကတော့ခဏပဲပြီးသွားတယ်ပြီးသွားပြီပဲအဲ့လှုပ်ရှားချက်ကလည်းသူ့ဒီမှာအတွေးခေါ်ချင်နေတာပဲเนาะအဲ့ဒီအတွေးခေါ်ကဘယ်ဖြစ်တဲ့အတွေးခေါ်လို့လဲเนาะကိုယ့်ရဲ့ဒီနိုးကြမှာဟုတ်เนาะနိုးကြမှာတော့ဖြူရတယ်ဟိုတော့မရှင်းတာမှာဟုတ်เนาะလှုပ်ရှားမှာပြောဆိုမှာဒီချက်သုံးချက်ပေါ့เนาะရှင်းတာမှာလှုပ်ရှားမှာပြောဆိုမှာဒီချက်သုံးချက်ထဲတစ်ချက်ချက်ချောက်ဖြစ်တယ်တစ်ချက်ချက်ဖြစ်ပြီးသွားရင်သူအတွေးခေါ်ချင်နေတာအဲ့ဒီအတွေးခေါ်ကြတော့ပါလို့ရှင်တော့တွေးခေါ်ပါပဲအတွေးရှင်သင်ပါအနေဖြစ်တယ်တွေးခေါ်အဲလှုပ်ရှားမှအနေဖြစ်တယ်တွေးခေါ်ပြောဆိုမှအနေဖြစ်တယ်အတွေးခေါ်ပြောဆိုမှပြီးရင်ပြောဆိုပါရဲ့ဟာကမရှိတော့ဘူးသူကသူပြက်သွားပြီလားလို့ပြောတာပြက်ဘူးတဲ့တော့သင်္ခါရပစ္စယဝိညာဏနဲ့ဘယ်လိုပြောရမလဲအဲ့လိုချင်တော့လည်းသူကအဲ့ဒါကြီး
阿妈对可以变毛了的了，喏。对阿妈对可以啊，你看嘞，阿皮对了说，咱对好看面了些，妈面的皮大好喏。哦，妈面啊那边皮，可能在外，哎呀，妈面的五味杂杂的，肉杂杂的，花椒杂的，哎，你说都来的好了。哎，蓝毛嘛，你恰恰来你了，喏。哎，蓝毛嘛，恰来你了，我。连你的多你的哎你妈妈比如你的路特别要听到哎呀我就把咱家连你的咱就让来到这个哎路咱家连你的把屁的头路给咱家连他也没有的屁的不管哪里屁的都看哪里屁的都看你的天涯哪里的屁的好不到这么高哪里的屁的好不到他那个比单比的下啦我觉得发露露我觉得发露露的脸皮的呀喏哦哎呀呀跟枪打的了呀喏哎呀我们枪打的我们都不要了喏但是我们哎呀吧哈喽困难的话宋兰的哭吧大家了不啦哎宋兰嘎哎宋兰嘛呗你为你你为你困难的话你把我们皮不了呀哎，中南我们米为米，米为米，高米为米的下锅，绿化皮的，绿化中南马里的送出来看见了，哦，都绿化来马来绿化喂，哎，你绿化你比如苗棉皮的看见了喂，哎，你苗棉嘞绿化马来的皮的嘞，苗棉皮的对，哎，你棉嘞马来苗棉嘞，哎，你棉啊你比如啦，第一边个为啥比如听到？因为咱那嘞马拉乌为大嘞，好喏。哎，马拉为啥路马拉为的啥嘞？路家马拉为他家，哦，马拉他家呀，那个叫皮皮啦、扒皮啦，那个听到。哦，都先当木皮啦，用个就快去表达哩。哎，先当皮子下啦，哦，我那个叫或者留下哪里都表家哪里都表皮啦。你辛苦别皮了，好啦。哎，你辛苦啊，哎，来恰恰来的啊，喏。他有六千呀，七八六的了出来喏。哎，你千呀个六三毛那边，六一千刚的了啊。哦，哎，六毛刚到那皮带对，他有那皮都卡皮大了，都要了好喏。哎，都卡皮带露出来哈，我没地方皮带，都卡皮带露出来哈。为啥没到没去路？导演你啊，那牛马就看路停了，不改过呢？那路我那年纪的有都耍，比如的看了长布你啊路么路，哪条线就看偏点路，就路不改过呢？哎，那路我反正的看嘞，啊，边耍比如，我还地带地啊，后带好不呢？哎，地啊路进来路里边的看嘞，路，我边进来路里边那边管理耍带呢。哎，路路你呀啦，那边都看呗，路路的你呀啦，好了喏。哎，那来不靠谱喏。这个咯，大姑爷子、五姑爷子、二姑爷子都下来的呀，都看不靠谱。大姨夫人你呢，没办法顾，好不咯？不都看个？大姨夫人你呢，另外没得顾，多的呢。大姑你的不老别走，见得老别走。别走见得老别走，为嘛路不那标准路啊？都阿伟家的骗你嘞。在哪里骗你嘞？哦，那多大的骗你嘞？啊，哪里地铁的、微信的、啥的，骗的、给你打的，都没有骗你嘞，所以，都哎，给你打的都没有骗你就行了，都比为啥来骂你的？都比为啥？干嘛就看你个女友个傲浪啦？都我阿达几个不谈女友个天浪啦？不中了都？哎，那里不骗你就没骗青瓜，你在哪里哪里谈谈的啊？啊，年年嘞？你多大的啊嘛？包括包括的了。那啤酒壶，哎呦，那第二位阿臭着没不？家里没第二壶酒了。哦，第二臭着了，阿达几楼？那你要看几多了？好啦，哎，六啤啤六水喏。哦，哎，那里我米回来，哎，你阿达几楼不谈了？我第二浪片的米回来比，哎，米回来的看见了哦，多把片拿回来了，知道？哎，你阿达几楼不谈？啊，最好的就妈了，我好啦，最好妈的。啊，米那嘞妈妈来过喏，哎，米那妈耶，哎，为啥那里农家那里他叫那个妈妈没了啊？那里啊，发了钱了呗，现在那里收下那里，哎，表示那里
မားမှာလို့လားအဲ့အဲ့ဒီအမားတွေသူ့စီရသွားပြီးပြီလို့ဆိုလို့ရှင်တော့ဟုတ်ကဲ့နော်သူကလည်းဖြတ်ပြီးတကလားအတွေးခေါ်လည်းမပြန်ပါမြအောင်တော့ဟုတ်ဒီလိုလေးပါလားဒီလိုတော့မထတ်တတ်တော့ဘူးလို့သူပြောကြလို့နော်အဲ့တော့စာရေးမှာဘလောက်ပင်ပန်းကျင်ပင်ပါဦးရေးမှာလည်းဘလောက်ပင်ပန်းကျင်ပင်ပါနေထိုင်ရေးမှာလည်းဘလောက်ပင်ပန်းကျင်ပင်ပါသောနေရေးပြန်မနေဆိုတဲ့အကြောင်းကြောင့်မလို့သူကနေပြီးတကလားဟုတ်ကဲ့နော်အလုပ်တွေကိုဘယ်လိုပြန်မလုပ်ရချင်လို့ရဟုတ်ကဲ့နော်တကယ်တော့လူဟာလုံအားတာတစ်ခုကိုထွက်အောင်သာလုပ်လိုက်ပါလုံအားထွက်လိုက်လို့ချင်းအဲ့ဒီလုံအားကလက်ခပြုံးပြီးတော့ဟုတ်ဘူးဘုဒ္ဓံသာပဲလေနော်အဲ့ဒီဘုဒ္ဓံမင်းလို့ဆိုလို့ရှိရင်အဲ့ဒီဘုဒ္ဓံနဲ့ဟာတော့တဘောကလည်းပဲလုံအားရှင်နေရမပေးကြပေဘူးလားပေးကြပါရဲ့လုံးရှင်เนี่ยไปจ๋าแล้วก็ไปจ๋าไปคือไอ้ไปได้หาเนี่ยซ้าเสียวนเลยยาโอ้เสียวนเลยยาเตี้ยแท้เสียดิเอ่อรอบนี้เลยยาล่ะไม่พอล่ะแกไอ้ดิรู้สรไอ้หลูอลุลุตานี่แหละตะเกเราะเปบ้านน่ะไม่ถูกเนาะตะเกเราะทุกข์ยอดน่ะไม่ถูกรู้ตัวบอกมาก่อนเนาะดูดีปีญาเนี่ยสวยทุกข์ไอ้หลูนี่เป็นน่ะพอล่ะถ้าวุฒิเยคักแค้ลูกโหเนาะตัวอเปถูนี่ลูกเว้ยผิดๆบาผิดๆบ่เนาะအဲ့လိုခက်ခဲတဲ့အခါကျတော့သူ့ဘာစားချိန်တောင်လည်းမစားသေးပဲနဲ့ငါပြတ်နေအဝှချိန်တိုင်းလည်းဝှစရာမရှိလို့လို့ဆွတ်ဆွတ်ပြတ်ပြတ်နေပဲဝှနေနေရထိုင်ကြလည်းပဲဝန်သားလေးမှာသွားပြီးတော့တဲကုတ်ကလေးခါလိုက်ပြီးချပြီးနေဟုတ်လားအဆက်ရှိခဲ့။ဩငါနေတော့ပြန်ပန်းလိုက်တာငါနေတော့ဒုက္ခရောက်လိုက်တာနဲ့ခေါ့ဘယ်လိုလဲအဲ့ဒီဟာကိုဒုက္ခလို့ထင်ကြဘူးလားဖြစ်ပါတယ်ဗျာအဲ့ဒါကိုအဲ့လိုမျိုးလို့ဖြစ်တာပဲဒုက္ခဘုရားမနေဘူးလို့ဆိုလို့ရှိရင်ဘယ်ဖြစ်တဲ့ကုရမလဲမသိဘူးဘသူစီကုရမလဲဆိုတာလေဘသူကမှမဆက်မရှိတဲ့အတွက်ကိုယ်ကိုယ်တော့မခံဘူးတော့เนาะအဲဒါဆိုရင်လည်းဒါဒုက္ခရောက်လိုက်တာထင်ကြဘူးလားเนาะအဲ့ဒါဒုက္ခဟုတ်ကလားဟုတ်ပါဘူးအဲ့ဒုက္ခအဲ့ဒါဒုက္ခမဟုတ်သေးဘာဒုက္ခလဲလို့ဆိုလို့ရှိတော့ကုရတော့ကကာမစုခံလိုက်တာမျိုးကလန်လိုက်လို့ပဲဖြစ်ဖြစ်ဟုတ်တော့အဲအစည်းအဝေးရလာအတွေ့အထိတွေကိုအဲချမ်းသာမဲ့ဖြစ်အောင်လမ်းကိုအဲ့လိုပဲဖြစ်ဖြစ်အဲ့ဒီကနေမိဝဲအဲ့ဒီမိဝဲချက်တရားနေမိဝီမိဝဲချက်နှမျိုးတစ်မျိုးမျိုးကနေပြီးတော့တွေးခေါ်အဲ့ဟောမြင်အဲ့ဒီရတဲ့ဟာတွေပေါ့နော်အဲ့တော့အဲ့ဒီလမ်းကိုရှောက်ပြီးလို့ဆိုလို့ရှိရင်တော့ဟောသူပြန်မတော့လားနော်အဲ့ဒါပြန်မနာကိုအဲ့ဒါလည်းပဲဝင်စားပြီးကြည့်ကြတော့ဟုတ်ပါဘူးခင်ဗျာဒီမြေအဲ့ဒါဝင်စားကြည့်ရမယ်တော့အဲပြောမစင်တော့အစင်းသာနိုင်ရတာအတွေ့အထိရဲ့ချမ်းသာစွဲတော့ကိုဟုတ်တော့ပြီးဝဲတဲ့သူဆိုလို့ရှိရင်အဲ့လိုချမ်းသာစွဲကိုပြီးဝဲနေမှတော့ဟုတ်နော်ပြီးဝဲထားမှတော့အဲ့ချမ်းသာကိုမမေ့နိုင်တာဆိုချမ်းသာစွဲဖြစ်တယ်ဗျာတွေးခေါ်လည်းဝင်တော့မှာမဟုတ်လားဩတွေးခေါ်ဝင်အပြောပြင်ကလည်းပဲလာတော့မှာမဟုတ်လားဩအဲ့ဒါကိုပွားများတယ်ဆိုရင်ဝင်သားတာတွေလိုချားတာတွေထကြွတာတွေကလည်းပဲထတော့မှာမဟုတ်လားအဲ့ဒီထလာပြီဆိုရင်နောက်ဆုံးကပေါ်လာပါတော့ခုနကတော့ဒီလှုပ်ရှားတော့ရှင်းတာမှုပါတာဟုတ်တော့လှုပ်ရှားမှုပါတာအခုနကတော့ပြောဆိုမှုပါတာဆိုတာတွေလာပါမဟုတ်လားဩအဲ့ဒီအပားတွေလာပြီလို့ဆိုတော့ဒါတွေကဘာဖြစ်လို့ဆိုတော့ဒုက္ခရောက်တာဖြစ်တာကျိုးစဒုက္ခရောက်တာဆိုပါဆိုအဲ့ဒါတွေရှိလာပြီအဲ့ဒီအပြောအပြုအနေတွေမားတာတွေရှိလာပြီလို့ဆိုလို့ချင်းလူတွေကသူတို့နဲ့အဲကတ်တဲ့လမ်းကအပြောအပြုအနေတွေမှန်တာနဲ့ကရတာပေါ့လားလူကြောက်နေကြောက်သွားပေါ့ဆိုတော့ဘယ်သူမှသူ့ပေါ်မှာအပြောပါတာကိုမခံရဘူးအပြုမားတာကိုလည်းမခံရဘူးညနာနေထားကိုလည်းအပချိုးပြီးတော့တခါတဲ့ဖြစ်ပွားနေတဲ့ဟာမျိုးလည်းမခံရဘူးဟုတ်လားကိုယ်လည်းအဲ့လိုမျိုးမခံရဘူးဟုတ်တော့လားသူများကိုယ်ကိုမျက်နှာပြတ်တာလို့ခံရဘူးသူများကိုယ်ကိုဆဲဆိုတာလို့ခံရဘူးသူများဒီလိုကိုယ်ကိုရိုက်ပုတ်တာတို့ထိုးကျိတ်တာတို့ဆိုလို့မခံရဘူးဟုတ်လားကိုယ်မခံရင်လို့သူတို့လည်းမခံရဘူးလို့ဆိုတဲ့အခါကျတော့ကိုကအဲ့ဒီဘက်ကိုရောက်ပြီနော်ဘာလို့လဲတော့ကိုကအပားတွေကိုအာရှင်းသားနေပြီမားတွေနဲ့ရှင်းသားနေပြီအပားတွေနဲ့ထုတ်ရှားနေပြီအဖားတွေနဲ့ကြောကြားနေပြီလို့ဆိုပါတော့ဟောသူတို့ကလည်းပဲကို့ကိုသူတို့လိုလူလို့မမှတ်တော့ဘူးလူစီကန်ကိုကိုကပြတ်ထားပြီးလို့ရတော့မှတော့အဲ့ဒီဘိုင်းဆရာတွေနားလည်ဖို့ရအောင်ဆိုတာလူဖွဲ့စည်းပုံကိုအထမနားလည်ဖို့တော့တော်တော်လိုတာတော့လူဖွဲ့စည်းပုံကိုနားမလည်ရင်ဟောနားမလည်ဘူးဟောလို့ဆိုတော့
那的不浪费妈妈都不在那心里面对呀都担心了就难念好多了马来我们哭给妈妈就一般是了吧对吧拉开水了要了跑一跑了我去哪里拉开我都找见哪里拉开要要了跑一跑了要要了没没他的样子不浪费都别走你的困难表给了妈的他都骗你的腿哦我就他开启了路了干的了都别麻烦跑了因为我就表你的事不是行了我还比开始老不太看到了腿哦可把我妈的下巴都表麻烦了给读到吧读没吧你比如读不包内吧不给了投币的了有没有国家地点就出了哦好了打算读嘛都那要在读去这个里压他他们修了就对是了喏那他写的那道嘛 DVC 里边读读白拿我问你 DVC 里边读读白拿呗喏哎就是都那要国家地点来快语啊嘛路路批发哟好多了喏你比自己的快呀好不好呢这个里面快呀了如果表现吧都对我的念你们啦那也我的念你们啦对的啦你们的啦他们啦那也的啦他们啦批发了不啦哎都不用了对呢国家的呗他里面里面国家的啦就差一点国家的呀呢哎路批的对哦都快要的都快要的是吧那这个咋问你也不好不啊啊路感也不好不了好多了老改啊咯你一读的路啊读他们写没法打过呢读他写你一读他们没法把我扣呢哎如果出九的话你别被你来扣你啊来读了呗读他写没法把我读他们写呢没法打过呢哎买个零零的都没法把人家读他们写啊咯哎就是吧哎都 OK好的我也不知道那么不不太细的那位楼梯就细了好了楼梯的时候你楼梯来过专家的话别烦恼 OK 不管如果我们啊别人怕干嘛叫高价来这个不理谁表现一路好不了他就说没烟你有的这个烟你他不理表现花花高你讲嘛那就是好的啊比如呢不然呀今天不好不然呢压卡一高价来就来看见哦好的压力不然不不呀起码这边你不然嘛路来家了呢他说起码看路来你起来呢压卡一个出路来了这就是啊路打给我们管呢出路来了路上没去还是把他去看的看的对都快要去管呢路上去还是把他去看的路上去我老妈的路上去看的路上我都我的搞大白腿他就乱三三把我们洗了就说开打包呢他就都因为他看嘛你说把内马王帝王我打比这个烂肉马包呢我今天的卡呢大家卡家了大部分楼着特别有哎所以我今天特别有个家把楼啊楼呢在那里来比啊我不知道他说我们在这屋里我们在这边的大家来讲我看来都是在看嘛有马的话啦有的个家伙有一年里我的卡来比了啦我接的卡来那比了比了啦我呢哎呦楼道分的楼路钱呢比完了我呢哎楼道的就楼道家的我们里大连的照片写的大连的钱头都还比了的卡来呢哎呦我的搞没大一会儿呢哎呦我们拿路搞你大来看啊我呢听路搞大了我们不要那个呢家路搞大了我们里家来你的路了呗到那种对了一点呢天我来攀比的干了所以我就让你抽取的路来呗到我那对了一点呢有没到我跑过的呢对了呗而且你有的所以我骗你他们表面上的话你现在来几千万种皮肤天也来不有呀呢我老板家来看见了天天下端来的天也来呗这都是有的呀呢哦，现在业余的时候听鼓楼啊，那一流夸嘛，一样的，那都看不啦。都说咱不养老呗，在哪里？后来天目偏不养老，对不对？对不对？另外就是地下室，所以下雨，他妈的，所以会下雨了，反正。那一路呗，就是谁找我吧？看来车价、土价，
得报价七八价，今年我们高木水里漏的很多，但是漏嘛多啊，那个都怕麻烦，多怕到了天灵的贷款，家里的贷款，我说，哎，那嘛，除了天灵压嘛，家里压嘛，就说，哎，漏过漏家了，那个就是，漏哪到去，都漏赚钱没有出来看家了。ตัวบ้ามากกว่ามันแค่พูดเลยตัวจะตัวน้อแล้วเรื่องอะไรเป็นมาเนี่ยสามเรื่องพูดเลยครับเป็นมาหนาตัวเราอ่าเรื่องตัวย่อเป็นน้อเนี่ยเรื่องพูดตัวเองน้อเนี่ยมาหมาอู่เนี่ยน้อตัวเราอู่เนี่ยอ่าเป็นกิจกรรมกูนี่จะก้าวเดียวย่องจานเลยก็สว่าอ่ารู้เรื่องกูตัวข้างล่างมาบอกน้อใครเป่าหนีวันนี้กูด่าเนี่ยทุบย่อไอ้เสียแต่บอกน้อแต่ไม่มาเรื่องพูดละพาร่าใช่ชีวิตไม่รู้ว่าเมียเราทุเรศใครเขาเราทุกจะจัดโต๊ะจัดโต๊ะมีดาบเป็นเนี่ยหรือเปล่าลูกเขาไม่รู้ละนี่ถ้าชีกาวิเศษนั่นเราปีกันว่าเออเขาเดินหรอเนาะไอ้ที่เราว่าพามีพี่เรื่องอะไรมาแค่พูดเปล่าชาลุนเนาะไอ้ทุกอะไรอย่างอะไรอยู่ทุกข์อะไรพอกูทุกข์คือเราพาเล่นเนาะลูกตายวัยงานเนี่ยเปล่าลูกตายวัยเนี่ยท่าชีเนี่ยปีกันโอพ่อเพื่อนไล่แบกเว้ยลูกตายไว้เนี่ยกูเนี่ยเก่งกว่าตัวเนี่ยพี่ใหญ่กูจะดูจุกขาลูกเยอะละเออลูกเด็กก็ดูมากเลยเออลูกเยอะเลยหมดเลยเนาะเออลูกมีลูกพี่เด็กเว้ยจะรู้ถึงว่าโอ้บีดีตัวยาวเด็กแล้วตัวยาวเด็กอายานคู่ล้านคู่ชัวร์ฮะพ่อเพื่อนลูกเลี้ยลูกเนี่ยคุณอาเป็นลูกทุกข์ยาวนะโตเนาะเออลูกทุกข์ยาวได้พี่เด็กเว้ยพี่ตัวยาวเด็กเราเนี่ยมาเลยตัวย่อยเอาวิธีโน้ยเอาหนีเดินลันนั่งลังกูไปไล่ที่โน้ยเอาหนีเดินลันนั่งลังกูพี่อันนี้เป็นคนชิงกัดดอกมันมีเวรเอาที่โน้ยเอาหนีเดินลันนั่งลังกูมันมีเวรเอาตัวเราเล็กอยู่แบบนี้ตัวไอ้เนี่ยยาเนี่ยเขาละตาเนี่ยไม่ยาเนี่ยตัวคือพ่อมาพ่อกูจะต้องเล่าชีวิตลูกพาร์ทสายเดียวเราคนละแต่ไม่มาหนีเนาะตัวข้าพี่อันนี้ได้ตัวเรื่องที่เชื่อมทุกอย่างเนี่ยตัวเรื่องที่มือพี่อันนี้ได้ตัวเรื่องตุกามก็ลูกยืนในสุเลยอยู่นี่แหละดูรีทายเพี้ยมาหมดละแกเอไรเนี่ยตัวนี้ต้องแห่ที่แต่แกกูคุ้มไปตัวเราเจ็บเดี๋ยวพอจะเดี๋ยวกูต้องแห่เนาะแต่ข้าอันตรกิเลสทางนิยมการสุเลยโตได้ทบิดยาทบเอออยู่บ้านเลยอัฐุเลยอยู่บ้านเลยอัฐุเลยหมดเนาะเราทุกอย่างดีกันนี่พี่กูยอมตายตัวเองยกปมอยู่ตัวแต่ตายไปเนี่ยตัวเองหาจุยท่านจะขอที่ไปกูสั่งเลยนะวันเราจะอยู่สามีจะช่วยเอาเองอย่างนั้นยังว่าฮัตตาลิตีโอลิเวจานอะไรก่อนเนาะเอลูกจะนะฮะนั่นเป็นป่าเลยฮะตัวการเล่นดูช่วงไหนอะแล้วส่วนเนาะทำไมลีต้องทำไมลีเนเน่ต้องอาลีชีลาวีช่วยเขาจะมาช่วยกันเพราะนี่เป็นตัวใหญ่ตัวเล็กที่ก่อนเอาดูเวลาที่เป็นอ๋อไอ้เขาเรียกนิโก้หมู่บ้านเนาะเออไอ้ที่โอ้ท่านเนี่ยช่วงนั้นช่วงนั้นในที่อันละไอ้ลูกสาวเต่าเนี่ยตัวเต่าตัวที่ลูกสาวเต่าต้องการเนี่ยเอาตัวอะไรตู้พิลูสาวชาวเนี่ยตัวเนี่ยโตมาดูดูที่อันลูกยานเนี่ยเราเอาแล้วอาทุกอย่างเราบรรดูที่อันไม่เอาเนี่ยคุณดูที่อันลูกก็พิบาปีมาแล้วตู้ที่อันที่อันมีเรื่องในลูกพิบาปมาแล้วตัวเนี่ยตู้ส่วนใหญ่ตู้ตัวเราตัวเราส่วนตัวชาติอะไรส่วนตัวเราขาดยามาตัวเลยไอ้ที่เจ้ากันกระไรมาตัวเราเนี่ยไอ้นาที่เป็นเจ้ามาเลยซาบาลาสวยเงาเป็นเนี่ยนะไอ้เจ้าเงาเป็นเราประมาณเรื่องพี่เราบาลาเจ้าหนาวเปล่าเราเนี่ยซาสวยเราใช่ไอ้เจ้าเงาเป็นเอามาใครตัวไทยนี่แหละครับฮะไอ้มาช่วงหลังกันเนี่ยเงาเป็นกูลาพี่นับกุศลเนี่ยแต่ก็มาในพี่โตดูผู้ตัวเล็กทำไมเนี่ยผมดูจุ้ยตัวละตัวดูซ่าละก่อนเนาะดูซ่าฮะเขาทาริซ่าละไว้ให้สุขิตละซ่าตอนลุงเสด็จนั่งเส้นจีเรียนละเลยทำมาตัวไปรออีชูละก่อนเนาะมีเสด็จอีชูพิจารณาเลยขยันมีอะไรเล็กๆชิ้นโตเราเย็นนี่เราจะไปลูกค้าเนี่ยลูกค้าเนี่ยไปรอนักท่องเที่ยวไปยี่ตัวไปเอามาตัวไปรองานที่เที่ยวไปมาเป็นเดียวกันแต่ยามไม่ยามไม่เที่ยงเราที่มาไม่ตีมติดเราถูกแล้วไม่รู้ที่กูเซ็นท่าเลยทำหมดเนาะที่ส่วนนับส่วนบอกเยอะเลยเนาะส่วนนับส่วนเนี่ยส่วนตัวสกาลีเนี่ยเรียนส่วนหนามูตีลีเนี่ยเรียนส่วนหนามูบัวบ้านส่วนอะไรจ้ะโอ้โหเนาะอันนี้ดูขันซ่าเลยกับพวกมิวมิวดิเจ้าหน้าเว้ยเราดูขันซ่าเลยแต่บ้านมิวมิวดิส่วนอะไรจ้ะเว้ยเนาะไอ้ลูกส่วนอะไรเนี่ยขาป่ามาข
哦，คุณอาส่วนนับบ้านนี่ลดได้คุณล่ะเอริส่วนนับบ้านนี่ลดได้ขนาดนั้นตู้ซาบีกาล่ะที่เจอแก่เรากูว่ามาเรียกเพื่อชาเจน่ามาเรียกเพื่อชาเจน่าโอ้เพื่อชาจับกูแต่ยานเนี่ยเพื่อชาลืมยาวติกามาลุทุเรลูกวีเนี่ยเพื่อชาลืมยาวพอบ่เนาะไอ้ลูกไม่ยากเลยขนาดไอ้นักขู่ช่วยได้ขนาดตู้บาร์เรียกแก่มาดูลุทุเรหาโอ้ยูยูไปดูด้วยเราบ่เนาะยูด้วยเลยขนาดไปลุด้วยเราเนาะถ้าเราไปเตะยาด้วยเราไม่คุ้มตู้บาร์ดันดูดีตู้เงินเงินเราอะตู้พักเงินเลยทุนได้ครับตู้เทียนเนี่ยตู้ดีมาได้ดีแล้วตู้พักเงินเลยทุนเอาตัวนี้นี่เองครับยาตัวแรกขนาดโอ้ตู้ไปทานเลยดีกว่าเปล่าตัวตู้ในอุตสาห์ทานได้ขนาดเนี่ยถ้าตู้เอ๋พักเงินอะยังไงลูกตู้เอ๋ขนาดโอ้ตู้ชี้จุดหัวหน้าท้องหนาเล่าหนาหัวหน้าไอ้ชี้จุดท้องหนาเล่าหนาท่านเองเมื่อไม่รู้เต็มเลยพ่อมาเต็มไปหมดเลยตู้กูทำมาไม่พากันเกลือลูกแต่ถึงแบบสุดแต่ปกติอะชิคกูเห็นเล่าอะไรเลยทำไมวันนี้ไม่ชอบหรอไอ้ชอบเลยฮะกูตู้เปลี่ยนเอาไปตู้เปลี่ยนด้วยข้ออะไรนะถ้าดูด้วยข้อไม่สุดด้วยข้อหลังด้วยข้อเวลาไอ้ด้วยข้อเวลาเลยขจัดที่ด้วยข้อจะวิพันธ์เท่าไหร่เท่าไหร่เนาะพอเรื่องที่ด้วยข้ออ่ะวิพันธ์เรื่องเนาะอ๋อถ้าเราว่าเราการเข้าลูกเต้าถ้าอย่างเงี้ยเชื่อคนละลูกที่ใช่ไหมมั้งล่ะกับมาดูการเรียนนิยมก็ต้องเชื่อเลยอาจารย์เรียนทางนิยมก็ต้องเชื่อกันเราเลยเว้ยถ้าน้าเนี่ยพี่โตเดี๋ยวพ่อเนี่ยลูกตาเราเชื่อคนละเราจะรู้ว่ามั้งล่ะก็คนเราเอริทุเอริเราเลยไม่ได้ดอกตัวบาลูกพับลูกเชื่อคนอะไรอ๋อชิมกันลูกถ้างัวไม่เอ็งมางัวลูกมั้งลูกน่าเชื่อคนละพับลูกงาเลยมางัวทำอะไรเขาเปล่าไม่รู้ด้วยละพอเนาะพับลูกมางัวทำอะไรเนาะตู้ท้องอะไรมันเชื่อมางัวละพอพับลูกท้องอะไรมันเชื่อทำอะไรเขาเวลาคู่ต่อคู่เนาะเปล่าเนาะเปล่าไม่รู้เจ้าหนูด้วยละโอ้เปล่าเนาะพับลูกท้องอะไรมันเชื่อทำอะไรพับลูกท้องอะไรเนาะข้างหน้าจะมาชูลูกท้องอะไรมันเชื่อทำบ่ข้างหน้าจะชูท้องอะไรเชื่อมาบ่เอาไปเนาะแต่ถ้างาพับลูกข้างหน้าจะกำชูละวันเลยเลือดเลือดดาวเนาะอ๋อข้างหน้าจะสู้เลยสุดละข้างหน้าจะเก่าเนี่ยเชียนบีมาเปียวอะไรกูชูสุดละข้างหน้าจะเก่าสุดละไม่ติดลุงนี่พับบ่โอ้โหดาวคลิลี่อะที่ข้างหน้าจะเก่าเนี่ยที่ข้างหน้าจะสู้เลยลูกเป็นดีกว่าเนาะตัวมีจีมาได้เขียนได้ช้าตัวมวยอายุบ่มาได้เขียนได้ช้าตัวมวยอายุบ่ยังยาหนาเลยตีบ่มาละยี่จีบ่เอ๋ยทัวร์เลยยาหนาเลยตุ้ดีบ่มาละอ๋อปฏิวัติสารเจ้าทัวร์ปฏิวัติเลยทัวร์ปฏิเย่เก่าเลยไหมติวขาดเก่าปฏิเย่ทัวร์เลยติวขาดอ๋อแต่ฮัตติซ่าเราหลุดเขาไอ้หลุดติดตัวเราก่อนเนาะไอ้หลุดเราไอ้ที่ตัวเขาอันนี้มีตัวนี้ก็เปียมีเหรออ๋องาช้าหนีเลยอย่าดิ้นช้ามาเลยดูดิเจ็บเจ้าเลยหลุดชัวร์ฮะแต่มาเรียนอันนี้ก็จะเปียดาตัวขาดจ้ะอ๋อดีมาเยอะนะผมเพียวดีมันดีเราไม่เพียวหรอกเนาะดีมันดีเราอะถ้าเป็นลูกพี่ตาตรงนี้ก็เปียมีไอ้ที่ป้าเนี่ยเราเปียเราเปียด้วยดีมาบอลลูกมาสวยเนี่ยลูกป้าเราบอลลูกสวยเนี่ยลูกดูแลลูกสวยดูแลเราไม่อยากได้ลูกสวยเนี่ยดูแลเราบอลลูกดูแลเราดูข้างหน้าเจ้าก้าวลูกบ่ข้างหน้าเจ้าก้าวลูกก้าวหน้าเราอ๋ออายุเนี่ยอายุการเองกับพี่เด้เนี่ยสีหน้าหนาเนี่ยมีบ้างก็เช่นเนี่ยพี่ลูกบ่อ๋อเอไรอย่าบอกลูกพี่ตาเราแต่เนี่ยยุติยาพี่เนี่ยพี่ชัวร์เลยแต่เนี่ยพี่ตาบอกยุติยาบอกลูกพี่ตาเราอ๋อง่าด้วยขอเรียกพี่เนี่ยเราเลยยุติยาพี่ตาบอกเลยวันนี้ถ้าเราบังกูฟังกันนะมีว่าตุ้ยมีตัวอะไรบ้างไอ้ลูกตุ้ยมีตัวอะไรกันเนี่ยเราแต่บางทีลูกที่หาเลยว่าที่ด้วยขอพี่ตาเราไปเนาะไอ้เราง่าลูกมีอยู่พี่ตาบอกไอ้เราบอกลูกลูกมีอะไรไปเนาะง่าไม่ดีลูกลูกมีตาบอกไอ้ลูกเอาได้ขนาดเราไม่ได้ใช้โมบายกูตู้เปลี่ยนก็อะไรเขาเนี่ยไอ้ดอกเบี้ยไม่ถึงกันหรอกพี่ยัยเลี้ยงสุราโอ้เนี่ยยิ่งสามีเอาได้คุณจะรับเบี้ยอะไรได้บ้างยัยเลี้ยงสุราก็ถ้าเกิดว่าพาเลือดลูกเสียต่อยูดูมาเยี่ยงเกเรเบี้ยบิวอันนี้ด้วยขอเลยก่อนเนาะไอ้อะไรกูจะเป็นเลี้ยบอ่ะชิมบิดา
အဲကျုပ်တို့ဒီမှာဒီအပားတွေကလည်းရှိတာပေါ့ဗျာဒီအမားတွေရှိနေတာကိုဒီအမားတွေကိုဖျက်ပစ်တဲ့လုပ်ငန်းဟာကျုပ်တို့ဖျားရဲ့အလေလာပဲအဲ့တော့ဟာဒီအစွန်းလမ်းလမ်းကိုငါပကတ်တော့ပဲကြတော့ဒါဒါအလေလာလို့မှာရောက်တယ်ကြဟုတ်ပြီဒါအမှန်မြင်တာပဲပေါ့သူပြစ်ကလာသူကနေပြီးပြစ်ကလာဘာဖြစ်လို့တွေးခေါ်မိတာတော့ဟုတ်တယ်လားနော်ဘာမသိလို့တွေးခေါ်မိတာဘာလို့မသိတာတော့ခံစားချက်ဒါဘာလို့မသိလို့မသိတာပေါ့နော်အခါသားချက်ကဘာလို့မသိတာလဲလို့ဆိုရင်ခကြဟောဆုံးမင်းများတိုင်ပဲကုန်လျှောက်ဖြစ်တော့တာပေါ့နော်အဲ့ဒီတွေးခေါ်နေပြီးတော့အဲ့ဒီတွေးခေါ်နေပြီးတော့အမြင်ကဖြစ်တာဒီအမြင်ဘာလို့ဖြစ်တာတွေးခေါ်ကြဒီအမြင်ကိုတစ်ခါဝင်စားတော့ဝင်စားတာဘာလို့ဖြစ်တာလဲဒီအမြင်ကြောင့်ဖြစ်တာအဲ့ဒီတော့ဝင်စားတာဘာလို့ဝင်စားတာနိုးနေလို့ဖြစ်တာဟောသူကနေပြီးတော့ခုနကကြောက်ပြောတယ်အဲအတွေးခေါ်ရဲ့အမြင်အမြင်ရဲ့ဝင်စားရဲ့နိုးကြားရဲ့ကဲထားကြရဲနောက်တစ်ခါပါပါရဲဖြစ်တယ်ပြုတ်ကြရဲပြုတ်ကြရဲဩအခုလည်းတော့ပြောပြခံတော့ပါနော်အဲပြောတော့ဟုတ်ပြီငါပြောတော့သားတယ်ငါပြောတော့သားတယ်ဒီပြောတော့တော့ငါပြောလာပြောင်းဒါဒီလောက်ပဲဟုတ်လားနော်အာဒီပြုတ်မှာပါတယ်ဒါလူမကြိုက်တဲ့ပြုတ်မှာပဲလူမကြိုက်ဘူးလို့ဆိုတာမင်းပဲလုံးလုံးသိတာဆိုတော့ငါလူပဲငါ့ကိုအဲ့လိုလဲလို့ရဲသာမကြံဘာလူပဲငါ့ကိုသူဒီလိုပြောရင်လည်းငါမခံနိုင်ဘူးအဲသူတို့ကလည်းပဲလူပဲလို့ဆိုတော့ငါလူပဲသူတို့လည်းမခံနိုင်ဘူးဖြစ်ပါလေသူကြက်သူအဲလူမကြိုက်တဲ့အပြောလူမကြိုက်တဲ့အပြူလူမကြိုက်တဲ့အနေဟုတ်လို့လားနော်အာဘယ်လိုပို့ပါဝေရမဏိဓာရီဝတ္ထာနဲ့မပြောသေးတော့ပါဘူးဝေရမဏိဆိုတာမပြောတော့ပြောတာအာရမဏိဆိုတာပြောတယ်လို့ပြောတာနော်အာရမဏဆိုအာယုပြူတာဟာပြောလို့ပဲပေါ့နော်ဟောအခုကျွတ်ကနေပြီးတော့ကိုပြောတဲ့ဟာလေးကိုသိအာယုပြူတာပဲနော်ဝိရမဏိလို့လို့ရတော့သူ့ကိုမပြောတော့ပါဘူးသူနဲ့ပြောမနေတော့ပါဘူးလို့ထုတ်ပြလိုက်တာလေမပြောတော့ပါဘူးလို့ထုတ်ပြပြီးဆိုရင်ဒီအပြောမျိုးကိုပြောရမလားဒီအပြုမှုမျိုးနဲ့ဒီရှင်းတမှုမျိုးနဲ့ပဲလုပ်ပါတော့မလားတို့တော့ကျွန်တော်ဟောဒီလားဖြစ်ပါဘာလို့ဒီလားလို့ပြောရဆိုတော့ဟိုအာယုန်လေးကိုဟုတ်လားဖြတ်ပြစ်တယ်မားတဲ့အာယုန်လေးကိုဖြတ်ပြစ်တာဟုတ်ဘူးနော်မားတဲ့အမှုတွေကိုဖြတ်ပြစ်တာအဲဘာဖြစ်လို့လဲဆိုတော့မားတဲ့အမှုတွေကလူတွေကိုကွဲနေတဲ့ဟာမျိုးဖြတ်ကွဲလူတွေတိုးတက်သူရှက်နေတာကိုကွဲနေတဲ့ဟာဖြစ်တယ်ဆိုတော့ဒီအချက်ကွဲနေတဲ့ဟာတွေကိုဖြတ်ပြစ်တာဟုတ်ဘူးနော်အဲအဲ့လိုဖြတ်ပြစ်တော့အဲ့ဒါဖြတ်ပြစ်တဲ့ဟာကဘာလဲလို့မေးလို့ရှိရင်ဒါလူတို့နဲ့သူချိတ်ပြီးဆက်ပြီးနေတာဘယ်စကားမင်းကြီးရမှာဖြစ်ပြီးချိတ်ပြီးอ่ะဆက်ပြီးอ่ะဖြစ်ရမယ်ဆက်ရမယ်လို့အမိတ်ချပြီးခိုင်းလို့မဟုတ်ဘူးကိုကနေပြီးဒီကလာသူ့လည်းကိုမိခိုးခြင်းနဲ့သူကလည်းပဲကိုကိုမိခိုးတာလဲကိုခံခြင်းနဲ့ဟုတ်တော့လားเนาะသူလည်းကိုလူဖြစ်ချင်တယ်ဖြစ်တာကိုကိုကြိုက်တယ်ကိုလည်းပဲသူ့လူဖြစ်တာကိုသူကကြိုက်တယ်ဟုတ်တော့မှာเนาะဒါဆိုရင်တော့လူတော်ဝင်ပေါ့လားသူတော်ကအဲ့လိုမျိုးလိုအခြေချက်ကိုရှိနေချင်တာဆိုရဲခါကြတော့ဒါအဲ့လိုအခြေချက်ဖြစ်အောင်ဆိုလို့ရှိရဲသူကလည်းမပါနဲ့ကိုကလည်းမပါမပါလည်းနေပဲဘောရအခြေချက်ဖြစ်တာပဲပေါ့လားလူစီအခြေချက်ဖြစ်တဲ့ဟာကိုရှောင်ပြီးလို့ဆိုရင်ဒီအခြေချက်ဖြစ်တဲ့ကံတရားကိုဒါသွားနေပြီးတော့မိဝဲတော့တာပေါ့နော်ဟောအဲ့လိုဖြစ်သွားပြီလို့ဆိုလို့ရှိရဲဟုတ်ပြီငါအပြောလည်းမပါတော့ဘူးဟုတ်နော်အလုံးလည်းမပါတော့ဘူးဟုတ်တော့အနေထိုင်လည်းမပါတော့ဘူးလို့ဆိုပေမယ့်မှင်စိတ်ကလည်းထထပါလာသေးတာပေါ့နော်ထထလာတယ်ဆိုတော့အဲ့ထတာကိုထတာလည်းဖြစ်တယ်ဟုတ်နော်ထပြီးမှသာလည်းပါတာပြောပြနေရလို့ရတာဟုတ်ပါဗျာအဲအဲ့တော့ခုတော့မလုပ်ဘူးမလုပ်ပေမဲ့လည်းပဲဒါတော့ဖြစ်အဲသူ့ထကြွလာပြီထွေနော်အပြောပြနေပါလေလုံတော့ပါခုပြောပြနေမှာတော့မလုံသေးဘူးငါရှောင်းနေတာရှောင်းနေရတာနဲ့ဝေရမဏိလုံနေရတာနဲ့အစိတ်ကတော့အဲ့ဒါလုံချင်တာအထထပါအဲ့ထလာတဲ့စိတ်ကိုဖြတ်ပါထတာဖြတ်တော့လည်းလွယ်ဘူးပေါ့နော်ထတဲ့စိတ်ကလည်းသူ့မှာထအောင်အတွက်ကျေးဇူးပြုထတာခံရလို့ချင်လဲထချင်ပါပေါ့နော်ဘယ်သူကကျေးဇူးပြုထတာလဲလို့နေတာနေကျေးဇူးပြုတာပေါ့နော်လူမှာနိုးနေရင်တော့လည်းပဲထားရပါရောတော့အာလူစင်းတော့နိုးနေတာလည်းငါဖြတ်မယ်ဟုတ်တော့အာဒီနိုးနေတာလည်းဖြတ်လို့လွယ်လွယ်ပါလဲပေါ့
မဘာဖြစ်လို့နိုးနိုးတရားဟိုသူ့လည်းငါနဲ့တော့မနိုးစီတော့ဘူးမနိုးစီတော့ဘူးတဲ့လုပ်ပေမဲ့အစိတ်လည်းငါမနိုင်ပါလားပြောမှာပဲမို့လားအစိတ်လည်းငါမနိုင်ပါလားဆိုဟုတ်တာပေါ့သူ့ကျေစုပြုတဲ့ဟာရှိတာဟုတ်ဝင်သားပြီးတော့နေရင်တို့ပါမင်းဟုတ်လားအဲငါနိုးတာကဖြစ်တယ်ငါဝင်သားတာမဖြစ်တော့ငါနိုးနေတာပေါ့ဆိုတော့ဝင်သားတာဟုတ်တခါဖြစ်ပဲဝင်သားတာဖြစ်တော့လဲဝင်သားအလည်းပဲကွပြင်းနေပါတော့ဝင်သားပဲနေအောင်လည်းမတတ်နိုင်ဘူးရတော့ဝင်သားပဲနေအောင်မတတ်နိုင်ဘူးလို့ဆိုတဲ့အကြတော့အာငါမြင်သာရက်ရှိနေတော့အားလည်းဝင်သားတာလည်းပဲမလုပ်ခဲ့မနေနိုင်ဘူးခါပေါ့အဒီဝင်သားတာလည်းဖြတ်ဖို့ရမလွယ်ပါလားဆိုတော့အခါနဲ့အဲ့ဒီဝင်စားတာကိုဘသူကနေပြီးကျေစုပြုလို့ဒီဝင်စားတာဖြစ်တာဟုတ်ကဲ့နော်မြင်းနေလို့မျောမြင်းနေဆိုတော့ဒီမျောမြင်းကညာရက်ရှိတာလည်းမဟုတ်ဘဲနဲ့ဘယ်ကြောင့်ငါမျောမြင်းနေရတာလဲဟုတ်နော်အဲဒါကိုမျောမြင်းတာလည်းငါဖြတ်မယ်မျောမြင်းတာလည်းဖြတ်လို့ပဲလွယ်ပါလဲပေါ့နော်မျောမြင်းတာဖြတ်လို့မလွယ်တာဘာဖြစ်လို့လဲလို့ဆိုကျင်သူကတွေးခေါ်ထားပါတော့ဒီအမကိုတွေးခေါ်ထားပါတော့ဒီအတွေးခေါ်တာမျောပြင်းကိုဖြစ်လာကြတာလေ။အဲသူ့ဖြစ်လာကြအောင်ကျေစုပြုလိုက်တာပေါ့ပစ္စည်းအားလုံးလိုက်တာပေါ့နော်။အဲမျောပြင်းတာကအာဒါလည်းပေါ့ပစ္စည်းဥပါဒနာပေါ့နော်။ပစ္စည်းဥပါဒနာသူပစ္စည်းရရဲ့ဥပါဒနာပေါ့နော်။ပစ္စည်းကြောင့်ဖြစ်တယ်လား။အဲမျောတွေးခေါ်တာကတော့ပစ္စည်းရပေါ့နော်ပစ္စည်းအဲဒီပစ္စည်းကြောင့်ဒီပစ္စည်းဥပါဒနာဖြစ်တာဟုတ်တော့။အဲဒါလို့ဆိုရင်တော့ဟောဒီတွေးခေါ်တယ်ဆိုတဲ့ဟာကပစ္စည်းဖြစ်တဲ့ကျေစုပြုနေတဲ့ညကြီးကတော့ငါမကြောပြောင်းတော့တတ်နိုင်ဘူးဟာဆိုတော့အခါလေးတော့နေပြီးတော့ဒီအတွေးခေါ်ကိုပါသူဖြတ်ချင်ပါအတွေးခေါ်ဖြတ်ချင်လာဆိုတော့အတွေးခေါ်ဖြတ်မယ်ကွာဆိုတော့ဖြတ်တာပေါ့နော်အတွေးခေါ်ဖြတ်မယ်ဆိုတော့လေငါအတွေးခေါ်လည်းပဲဖြတ်လို့မရပါလားပေါ့နော်ဖြတ်လို့မနိုင်ပါလားသူ့အတွေးမရဆိုတော့ရောမစင်တော့လူတွေလဲအဲတကားပိတ်ထားလဲရတော့ရလေဟုတ်လားတိတ်ထားထားလဲရတော့ရလေနော်သူစိတ်ဆိုတဲ့အခါကျတော့ရသူခေါ်တော့ဝေးဝေးနေရမယ်ပေါ့ဘာလို့ဒီတွေးခေါ်ဝင်တာဩငါအမားပြောဆိုခဲ့ဘူးတာတော့အမားပြုလုပ်ခဲ့ဘူးတာတော့အမားနေထိုင်ခဲ့ဘူးတာတော့ဆိုတဲ့ဟာလေရှိလို့ပဲပေါ့နော်ငါသာဒီအမားပြောဆိုတာပြုလုပ်တာနေထိုင်တာကိုပါရှားသွားအောင်ကိုငါနေပယ်လိုက်ပြီဆိုရင်ဒီတွေးခေါ်လဲပဲโยบาดาปะปอลโอ้เนาะอ๋อเอลุสรดิชิเซ่ก็เลยเปลี่ยนไปแล้วยวนี้เล่นน่ะแล้วกုံตั้วให้หมดล่ะไปไปดิแกเอลุอยู่รู้สรถ้าอเลลันลาเว้ยโอ้เนาะอเลลันลางาอเลลันลาปိတ်ไปได้ห่าโกปိတ်ได้ล่ะก็တော့ဒီဘက်ซ้วงอ่ะนี่ปိတ်ยังอ่าปိတ်ได้ဒီဘက်ซ้วงอ่ะนี่ถ่าลาပြီးတော့ปိတ်ยังแล้วปိတ်ได้อเลลันลาเปี่ยวเปี่ยวเนี่ยดิอเลลันลาကိုยุทธุเปียพ่อเลยล่ะป้อดิซ้วงอ่ะเนี่ยตั้วล่ะเนี่ยဒီဘက်သွားရတယ်မလားနဲ့သွားပေါ့နော်ဒါပါသူခံမိကဟာရလည်းမလားနဲ့အတိုက်ကြီးလည်းမထားရောကြီးလည်းမလားနဲ့အဲ့ဒီလိုမျိုးလိုအစောနေကိုသူတို့ကနေတော့မမီဝဲထားလိုက်တဲ့အခါကျတော့မလုပ်တယ်သူကဟာရလည်းမပေါ်တော့ဘူးပေါ့နော်အော်အပြောပြုနေတယ်မရှိတော့ဘူးလို့ဆိုဒီအပြောပြုနေတယ်ကနေလုပ်ပြီးရင်ပြန်ခဲ့တာကတွေးပဲဒီအော်အဲ့ဒီအတွေးကိုပါချားသွားပြီတဲ့အတွေးခေါ်တာပါသွားရင်မျောပြင်းကလည်းပါသွားပြီအဲ့ဒီအမျောပြင်းကပါရွေးတဲ့အမျောပြင်းပါသွားရင်ပါရွေးနာကိုဝေသားတာလည်းပဲပါသွားပြီ။ပါရွေးနာဝေသားတာပါသွားရင်ပါရွေးနဲ့လိုချတာလည်းပါမှာပဲ။အဲ့ဒါမှပါသွားပြီဆိုပါရွေးနဲ့ခုနကတော့ဒီနဲ့ထကြွတာလည်းပါမှာပဲပေါ့လား။အဲ့ဒီပါရွေးနဲ့ထကြွဖို့တာပါသွားရင်ပါရွေးနဲ့လိုချဖို့လည်းပါသွားပါပဲ။အဲရှင်းသားမှုလည်းပါသွားပါပေါ့နော်။ပါရွေးနဲ့ရှင်းသားမှုပါသွားရင်ပါရွေးနဲ့ဒါအလှူရှာမှုနဲ့ပြောကြမှုဖြစ်ပါတော့ဒီလိုနဲ့အလေလားပေါက်လာမှာမဟုတ်လားဗျာနော်အေးအဲ့တော့အလေလန်းဆိုတဲ့ဟာကိုလည်းပဲတို့တို့တိကိုတိရမယ်နော်မှန်ပါဗျာဒီလေလန်းကိုကျွတ်တော့နေချင်းချင်းရှားရှားနဲ့မဖော်နိုင်ရင်တော့အဲတကင်းကိုဖျားတော့မလိုက်နိုင်တာလို့သူပြောရမှာပေါ့နော်ကျွတ်တော့ဗုဒ္ဓဘာသာလို့တစ်သလုံးလုံးပြီးနေမှတော့ဟုတ်လားသိတိဗုဒ္ဓဘာသာလည်းလုံးပါလို့ဆိုတဲ့ကြဗုဒ္ဓဘာသာပေးတဲ့အကယ်လည်းအကျိုးလည်းကျွတ်တော့နေလို့ယူမာလို့ဆိုတဲ့အခါကျတော့ဒီလေလာတော့ဘုရားမှာသာပေပေါ့ကူပေါ့ပါပေါ့လားဗျာအေးအဲ့လိုပေါ့ကူပေါ့မှာဖြစ်တဲ့အတွက်အဲနံပါတ်3ဖြစ်တယ်ပေါ့နော်နံပါတ်3ဖြစ်တဲ့ကတော့ဒီအလေလန်းကိုဖောက်တိုက်အောင်ဟုတ်ပါဘူးဒီလေလန်းဖောက်တတ်ခွေရတဲ့လမ်းမာတွေဖြစ်တဲ့မိစ္ဆာဘက်ကတွေပေါ့နော်ခုနပြောခဲ့တဲ့
အသွန်လမ်းတွေကနေအသွန်မိဝဲမိတဲ့အတွက်ဖြစ်တယ်ဟုတ်နော်ဒီမာလာမိပေါ့နော်အဲဒီဟာကိုကျွတ်သွားဒီလားဆေးရှားပြီးသလားဒါအလေလားဖောက်တာကိုပြောတာပါနော်အဲ့တော့ဒီအလေလားကတော့တတိယပြောက်လို့သူတို့ပြောရမှာပေါ့နော်အဲ့တော့ဒီအလေလားကိုကျွတ်သွားနေဆိုတော့ပောက်သွားပြီနော်လောကမှာအတော့ကူပဲဒါနေချမ်းပြပြတဲ့လူတယောက်ဖြစ်ပါလိမ့်မယ်ဗျာနော်ဒီဒါလေးပဲဝါသာတင်ရပါသေးတယ်ဆိုတော့လည်းပြောချင်ပါလေဗျာဒါလေးဝါသာတဲ့အချိန်ပါဖြစ်တယ်ဒါတို့တို့ဒီကော်ပီဒီကိုကြည့်ကြပါတော့နော်ဟုတ်ပါ